ုစဉ်ဝင်မခင်ရွေးရှင်မြို့အလူအကြောင်းပြုပြီးတော့ဘုန်းကြီးတို့ကလည်းပဲသိက္ခာရောရောက်နေခဲ့ဖြစ်လို့တရားဟောဖို့ကြောက်ထားတယ်ဘုန်းကြီးရဲ့ချက်ကတော့ဒီလိုကြီးနေရမှာရွာတဲ့တရားဟောဖို့ရာစဉ်းစားမထားပါဘူးကြောင်းမှာပဲဟောမယ်လို့ကြောင်းဟောရတယ်ပဲယင်များသာဟောဖို့မစဉ်းစားပါဘူးလာပြည့်နေ့ဒီနေ့ပဲဩဝါဒအနေနဲ့ဒီရက်ပဲဟောမယ်လို့ဒါတော့စဉ်းစားထားပါတယ်ခြားရတယ်မှာတော့ကြောင်းမှာရဒါရဲမှာရမဟာစီဓမ္မဂတိကအများတို့ဟောဖို့ရာစဉ်းစားထားပါတယ်တရားဆုံးလဲနာရအောင်လို့အဲဒါရည်ရွယ်ပြီးတော့ထားပါလေ။ဒါပေမဲ့လို့ဒီကနေ့ညဟောပါဦးလို့ချောက်ထားကြတဲ့အတွက်ဒီကနေ့ညဘုန်းကြီးကလည်းလည်းတော့ဟောရမှာပေါ့လေ။ဘုန်းကြီးလည်းပို့ပြီးတော့ဟောကြရတာမရှိပါဘူး။ဟုတ်။အရာတွေမှာဟောတာကဆယ်နှစ်နေညကစပြီးတော့73 14 15ဆိုတော့အဲဒီက4ရက်ခရင်းညတည့်ရက်ဆိုရင်5ရက်တော့5ရက်ဆိုလို့ရှိရင်တရားဟောတဲ့ပုဂ္ဂိုလ်တွေတညတညနှစ်ပါးနှစ်ပါးဟောတော့10ပါးရှိပါပါပြီ။ဒါအကြောင်းမှဟောတာမထည့်သေးပါဘူး။နေ့စဉ်5ညကြာတော့လည်းကျွေးစီရင်ဇာတာဟောရာအစီအစဉ်လုပ်ထားပါရဲ့ဇေရီဇာတာကတော့အရင်ကတည်းကတပါးလေးအပြည့်စုံဟောပြီးတော့သွားပါလိမ့်မယ်ရှိက7ပါးဟောခဲ့တဲ့တရားတွေလည်းတရားတွေတော့ဆုံးနေပါရောမယ်ဒါတော့ဘုန်းကြီးအထူးတလည်းဟောဇာတော့မရှိပါဘူးဘုန်းကြီးအမြင်နဲ့ဂုံနဲ့အယုံပြုပြီးတော့မှတ်သားဖို့ရလောက်ပဲထူးကြမှာပါပဲ။ကိုရင်ကနောက်ဆုံးဟောပြီးတော့နေတဲ့ညအောင်မြို့ကမင်းကန်ကြီးသာသနာ့ရိပ်သာဆရာတော်ရှင်ဥဝါယမင်းတော်ဟောတဲ့တရားနောက်ပိုင်းကိုခွန်ကြီးတို့ကြားပါပဲနောက်ပိုင်းဆိုရင်လည်းတော့9နာရီနဲ့9မိနစ်လောက်ကပါပဲ။ဥပါဒနာခန္ဓာ၅ပါးအကြောင်းနဲ့ဥပါဒနာခန္ဓာ၅ပါးရှုဖို့ရာနဲ့မရှုလို့ရှိရင်ကိလေသာဖြစ်ပေါ်နဲ့ရှုလို့ရှိရင်ကိလေသာကင်းပုံနေဟောသွားတာဆုံးပါတဲ့ဘုန်းကြီးတစ်ပည့်ဒီတရားဟောနေကြပါပဲဒီတရားပြင်လည်းဝိပဿနာဟောကြမရှိဘူးဒီတရားနာအရေးကြီးတဲ့တရားပဲခန္ဓာကဟောပြီးသွားပါပြီဒါပေမဲ့လည်းဘုန်းကြီးမင်းတွေကစထားခဲ့တာနဲ့စပြီးတော့မဂ္ဂင်7ပါးတရားဆက်ပြီးတော့ဟောရမယ်။မဂ္ဂင်7ပါးဆိုတာမဲ့အစိမ့်ပိုင်း7ပါးတဲ့။မဂ္ဂကလမ်းလို့အဓိပ္ပာယ်ရှိပါတယ်။အင်္ဂကအစိမ့်ပိုင်းမဂ္ဂင်ကဆိုတော့မဂ္ဂအင်္ဂမဂ္ဂင်ကလမ်းရဲ့အစိမ့်ပိုင်းလမ်းရဲ့စိတ်ပိုင်းနေပေါင်းလိုက်ရင်လမ်းဖြစ်တာပဲမိုးရွာတဲ့အခါရှင်ဘွဲ့တို့ပါလဲရှိတဲ့အခါကာလမှာဥခဲလေးတွေညာခင်းထားတာရှိပါတယ်ဥခဲလေးရှိခဲခင်းထားတယ်ဆိုပါတော့ဥခဲလေးတွေဝနှင်းပြီးတော့သွားရတယ်ဥခဲလေးတွေဝနှင်းပါရင်ရှင်နေကြီးတွေမစိုးဘူးအဲဒီလိုလမ်းလေးတွေကတော့ရတဲ့ရတဲ့မှာရှိတာပါတယ်အဲ့ဒီလမ်းအဲ့ဒီဥခဲလေးတွေဟာလမ်းရဲ့အစိမ့်ပိုင်းပဲဥခဲတွေဟာလမ်းရဲ့အစိမ့်ပိုင်းပဲဥခဲရှိခဲဟာဘွားဝေရလမ်းရဲ့အစိမ့်ပိုင်းပဲအဲ့ဒီရှိခဲပေါင်းလိုက်လို့ရှိရင်ချင်းရှင်ဘွားရှိတဲ့နေရာမှာကျော်လွန်အောင်သွားနိုင်မှုလမ်းပဲဒါကြောင့်အဲဒီ
တကယ်ဒီလားလို့ပဲအခုတရားလမ်းကလည်းမဲ့ခင်ကမဲ့အစိပ်ပိုင်းဆိုတော့မဲ့အစိပ်ပိုင်းလမ်းရင်စိပ်ပိုင်းဆိုတော့တရားတွေကိုပေါင်းလိုက်ရင်မဲ့ကလမ်းဖြစ်တာပဲအဲ့ဒီလမ်းကဘယ်ကိုသွားတဲ့လမ်းလဲဆိုလို့ရှိရင်နိဗ္ဗာန်ကိုသွားတဲ့လမ်းနိဗ္ဗာန်ရောက်အောင်သွားတဲ့လမ်းလောကမှာဘုရားသွားတဲ့လမ်းကျောင်းသွားတဲ့လမ်းဈေးသွားတဲ့လမ်းအဲသမောသိစသည်သွားတဲ့လမ်းစသည်နဲ့လမ်းနေရာအမျိုးမျိုးရှိတယ်အဲဒါလိုပဲဘုရားလမ်းကလည်းပဲလမ်းမျိုးမျိုးတော့ရှိပါတယ်ဘယ်လေးပါးသွားတဲ့လမ်းလည်းရှိတာပဲလူဘဝသွားတဲ့လမ်းလည်းရှိတယ်လူဘဝသွားတဲ့လမ်းလည်းရှိတယ်နတ်ဘဝနတ်ဘဝသွားတဲ့လမ်းလည်းရှိတယ်ဇမဘဝသွားတဲ့လမ်းလည်းရှိတယ်အဲဆင်းရဲခါသိငြိမ်းတဲ့နိဗ္ဗာန်သွားတဲ့လမ်းလည်းရှိတယ်ဘယ်လေးပါးသွားတဲ့လမ်းဆိုတာကဘာလို့ဆိုလို့ရှိရင်အကုသိုလ်လမ်းပဲသူဘာသက်ကိုသတ်ခြင်းသူဘာဥစ္စာကိုသုံးယူခြင်းစသည်ဖြင့်မတော်မပြည့်ပြည့်တဲ့အမှုတွေဟာအပယ်လေးပါးယောက်ျောင်းဖြစ်တဲ့လမ်းပဲလူဘဝရောက်စေတတ်တဲ့လမ်းနတ်ဘဝရောက်စေတတ်တဲ့လမ်းဓမ္မဘဝရောက်စေတတ်တဲ့လမ်းဆိုတာဘာလဲဆိုကုသိုလ်ကံနဲ့ကုသိုလ်ကောင်းမှုတွေပဲဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ခြင်းညဝါတဲ့သုံးပါးရှိပါတယ်ဒါနကုသိုလ်ပြုလို့ရှိရင်အဲ့ဒီဒါနကုသိုလ်ရဲ့ဆန်းကြောင်းလူဘဝလည်းလို့ရှိရင်ရောက်နိုင်တယ်နတ်ဘဝလည်းလို့ရှိရင်ရောက်နိုင်တယ်လူဘဝရောက်ပြီးတော့လူချမ်းသာမျိုးမျိုးတွေနဲ့ပြည့်စုံနိုင်တယ်လောကမှာမြတ်ဆုံးဖြစ်တဲ့စေကြဝရမင်းစီးရင်ချမ်းသာတဲ့အကြီးဆုံးအကောင်းဆုံးပါပဲအဲ့ဒီလိုချမ်းသာတွေလည်းရနိုင်တယ်နတ်ပြည်လောကမှာနတ်စီးရင်ချမ်းသာမျိုးမျိုးတွေလည်းရနိုင်တယ်အဲ့ဒီလိုရကြောင်းဖြစ်တဲ့အတွက်ကြောင့်ဒါနာနတ်ပြည်တို့သွားတယ်လားဟောသူသီလကလည်းပဲနတ်ပြည်တို့ရောက်စေနိုင်တယ်ဘာဝနာကတော့လူပြည်လည်းရောက်စေနိုင်တယ်နတ်ပြည်လည်းရောက်စေနိုင်တယ်ဇမပြည်လည်းရောက်စေနိုင်တယ်သမထဘာဝနာကုသိုလ်ပွားများအားထုတ်လို့ရှိရင်ကာမရာလေးခင်မှာကာမောသကုသိုလ်ဆိုတာဖြစ်တယ်ကာမကုသိုလ်တွေအဲဒီကာမကုသိုလ်တွေကလူဘဝလည်းရောက်စေရတယ်ညဘဝလည်းရောက်စေရတယ်ဇံရောက်သွားလို့ရှိရင်ဇံကုသိုလ်ကတော့ဇမဘဝလည်းရောက်စေရတယ်ဝိပဿနာဘာဝနာကုသိုလ်ကြတော့အရိယာမဉ္ဇဉ်အရိယာမဉ္ဇဉ်ဘုံဉဏ်ဖြစ်ပေါ်ပြီးတော့သင်္ခါတိန်ငြိမ့်တဲ့နိဗ္ဗာန်ကိုရောက်စေရတယ်။ဒါကနေ့လာကျက်ကပြည့်နေတာပေါ့။လာကျန်ဝိပဿနာကုသိုလ်ကအရိယာမဉ္ဇဉ်ဘုံဉဏ်ဖြစ်ပေါ်စေပြီးတော့သင်္ခါတိန်ငြိမ့်တဲ့နိဗ္ဗာန်ကိုရောက်စေရတယ်။အဲဒီမဲကအမျိုးမျိုးတွေထဲမှာမဲခင်ရှင်ပါဆိုတော့မဲကလမ်းကတော့ဝိပဿနာမဲခင်လမ်းပါပဲအဲဒီလမ်းကတော့နိဗ္ဗာန်ကိုရောက်စေရတဲ့လမ်းနဲ့ယခုရှင်ပြုအလူပွဲကြီးနဲ့စပြီးတော့ပြုလုပ်ကြတဲ့ကုသိုလ်တွေကတော့အဲဒီမဲခင်ရှင်ပါထဲမှာလူလောကနတ်လောကရောက်စေရတဲ့ဒါနာကုသိုလ်တွေလည်းပါတယ်သီလကုသိုလ်တွေလည်းပါတယ်အခုလိုတရားဟောတရားနာပြီးတော့တရားနှလုံးသွင်းအားထုတ်လို့ရှိရင်ဇမလောကရောက်စေရတဲ့လမ်းလည်းပါတယ်ရှင်ရခအသိဉာဏ်ရဖြစ်တဲ့နိဗ္ဗာန်ကိုရောက်စေရတဲ့လမ်းလည်းပါတယ်အဲဒီမဂ္ဂတရားမဂ္ဂင်တရားတွေနည်းနည်းဟောရမယ်ရှင်းဥစွာဒါနာနဲ့စပြီးတော့နည်းနည်းဟောအောင်ပါဒါနဆိုတာခဏခဏတော့ကြာနာနေရတာပါပဲဒ
ဒါပဲမဲ့လို့လို့တဲ့ခါကာလမှာရှိကကြားဖို့ပဲမဲ့လို့အခုထပ်ပြီးကြားလို့ရှိရင်ဖြင့်စိတ်စေတနာတွေထပ်တာပြီးတော့အကျိုးပေးတွေပြည့်စုံသည်ရဲ့ပြည့်စုံပြီးတော့သွားနိုင်တယ်ဒါကြောင့်ကာနာကထာလေးလည်းဘုညာနည်းနည်းတော့ဟောအောင်ပါကာနာကထာတို့ရုပ်ကလေးရှိပါရဲ့ဒါနာဤနာမဒုက္ခနာနိရဏံသမ္ပတိနာမူလံဘောဂနာပရိဋ္ဌာဝိသမဂတသဒါနံလေနံဂတိပရာယနံဤဒါနာကုသိုလ်၏အကျိုးကိုဖော်ပြရလင်ဒါနံအလူဒါနသည်ဒါနံပေးလူခြင်းသည်ဒုက္ခနာချမ်းသာဟုရများတော့ဤနိဒာနံအကြောင်းရင်းဖြစ်ပေသည်ချမ်းသာဝိမျှ၏အကြောင်းရင်းဖြစ်ပါれအဲဝိနည်းရအားဖြင့်ဆိုလို့ရှိရင်ရှင်ရဘောလို့ဝိနည်းရအားဖြင့်ဆိုလို့ရှိရင်ဘယ်လိုရတဲ့ပစ္စည်းဆိုတာက၄မျိုးရှိရဲ့သွားနဲ့ငင်းငါးကြောင်းစေအဲအဲဒီပစ္စည်း၄ပါးဆိုရင်လည်းပြည့်စုံတာပါပဲသုတ္တန်နည်းရကားတော့ဖြင့်10မျိုးရှိပါတဲ့အဲဒီလူဟာပုဂ္ဂိုလ်တို့မှအသုံးကျတဲ့၄မျိုး10မျိုးသောပစ္စည်းတွေကိုဘေးလူသာဟာဒါနကုသိုလ်ပဲအဲဒီဒါနကုသိုလ်ဟာဒုက္ခနာနိရဏံချမ်းသာဝိရဏရဲ့အကြောင်းရင်းဖြစ်ပါသည်လူချမ်းသာရဖို့ရလည်းဖြစ်သည်နတ်ချမ်းသာရဖို့လည်းဖြစ်သည်ယမချမ်းသာရဖို့ရလည်းဖြစ်တယ်နိဗ္ဗာန်ချမ်းသာရဖို့ရလည်းဖြစ်တယ်နိဗ္ဗာန်ချမ်းသာရဖို့ရကတော့ဘဂရူပနိစ္စတ္တိတ္တိပေါ့ဒါနကုရောမိပြုပြီးတော့မညာဘုညာနိဗ္ဗာန်ရပါလို့ဤလို့သူတောင်းမိပြုတဲ့ဒါနကုသိုလ်ဟာဘဂရူပနိစ္စတ္တိယဖြင့်နိဗ္ဗာန်ကိုရစေနိုင်တယ်။ဒါကြောင့်ဒါနကုသိုလ်ဟာချမ်းသာဟုသမျှ၏ရာကြောင်းဖြစ်သည်။အခုရှင်ပြုခြင်းအကြောင်းပြုပြီးတော့လူသားနဲ့ဒါနမှာအမျိုးစုံနေမှာပေါ့စာဝေသဝေတိလူသားနာလည်းပါမယ်ဝေတိလူသားနာလည်းပါမယ်ဈာပစ္စည်းတွေလူသားနာလည်းပါမယ်အဲ့ဒီလူသားနဲ့ဒါနချမ်းသာဝိရဏရေရာကြောင်းဖြစ်သည်ဘယ်ချမ်းသာမဆိုလို့ရှိရင်ရနိုင်တယ်ဒါကြောင့်ချမ်းသာအပေါင်းရာကြောင်းမှန်စွာတဲ့ဘုရားဒါနကထာနဲ့စပြီးတော့အချင်းချင်းမှတ်သားဖို့ရဆောင်းမုတ်ကလေးစီထားပါတယ်ချမ်းသာအပေါင်းရာကြောင်းမှန်စွာချမ်းသာအပေါင်းချမ်းသာဝိရဏရေရာကြောင်းဖြစ်သည်သမ္ပတိနာမူလံသမ္ပတိနာစိစဉ်ဟူသည်များတို့၏မူလအမြေရင်ဖြစ်ပေသည်ပြည့်ပင်များမှာအမြေရင်ကောင်းလို့ရှိရင်ဖြင့်စီပင်နေထို့သူလူစိစဉ်နတ်စိစဉ်ပြမစိစဉ်အဲဒီစိစဉ်ဟူသည်များတွေဟာဒါနာရီဟူသောအမြေကိုအမိပြုပြီးတော့စီပင်ပြန်ပွားကြည်ထွားနိုင်တယ်ဒါကြောင့်သမ္ပတိနာစိစဉ်ဝင်သည်များရင်မူလအမြေရင်းလည်းဖြစ်ပါပဲသည်ချမ်းသာပေါင်းရာကြောင့်မှန်သာစိစဉ်ဘောဂမြင့်မတည်ရတဲ့စိစဉ်ဝင်သည်များရင်အမြင့်မတကွယ်ဖြစ်သည်ဘောဂနာပဋိဌံဘောဂနာဘုံဆောင်ဝင်သည်များရင်ပဋိဌာတည်ရလည်းဖြစ်ပါပဲသည်အဲဘောကအသုံးဆောင်နေဆိုတာကတော့အဝဇအသုံးဆောင်နေနေရာထိုင်ခြင်းအသုံးဆောင်နေရင်ရထအသုံးဆောင်နေသာဝေသဝေအသုံးဆောင်နေအစုံမို့လေအဲဒီအသုံးဆောင်မှုတည်းညရေတိယာတိကြောင်းလည်းဖြစ်တယ်ဒီအသုံးဆောင်နေဒါနကုသိုလ်အကြောင်းပြုပြီးတော့မပြတ်မစည်းပဲနဲ့ခိုင်ခံတည်တတ်ပြီးတော့နေနိုင်တယ်အဲ့ဒါကရေးကြည့်ပါလေအသုံးဆောင်နေပြည်စုံနေပဲမယ်လို့ပျက်စီးပျက်စီးသွားမယ်ဆိုရင်သုံးလည်းမသုံးဆောင်ရဘူးစိတ်လည်းပဲစိတ်ပျက်စရာပဲစိတ်မချမ်းသာစရာဖြစ်ဒါနာ
ကုသိုလ်ကောင်းမှုတွေပြည့်စုံနေတဲ့ပုဂ္ဂိုလ်ထက်သန်နေတဲ့ပုဂ္ဂိုလ်အားကောင်းနေတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီအသွန်ဆောင်ပစ္စည်းတွေမပြည့်စုံနိုင်မနဲ့ဒီတတ်ပြီးတော့နေနိုင်တယ်ဒါကြောင့်ဘောဂာနာသုံးဆောင်ဥဒ္ဒများတဲ့ဒိဋ္ဌာတိရလည်းဖြစ်ပါပေသည်အဲ့ဒီနဲ့ပုဂ္ဂိုလ်စီစိန်ဘောဂာမြင့်မတရားလို့စီစိန်စီစိန်ဤအမြင့်မလည်းဖြစ်တယ်ဘောဂာအသုံးဆောင်ဥဒ္ဒများတဲ့တရားလည်းဖြစ်သည်စီစိန်ဘောဂာဒီကနှစ်ပုံနဲ့မြင့်မနဲ့တရားနဲ့စပြီးတော့ကြွရမယ်စီစိန်ဘောဂာမြင့်မတရားရစာခရင်ခရင်အစွန်လာဒီကဘယ်နဲ့တလေးဒီကဝိသမဂတသာမညီမညွတ်သောအခြေအနေ၌ဒီနေသောပုဂ္ဂိုလ်ဤဒါနံစောင့်ရှောက်တတ်သောတရားလည်းဖြစ်ပါပေသည်ဇေနံဘုံအောင်မိကိုရာလည်းဖြစ်ပါပေသည်ကတိလာရလည်းဖြစ်ပါပေသည်ပရာယဏံလဲလျောင်းမိကိုရလည်းဖြစ်ပါပေသည်ကြယ်ပိကလူတော်နဲ့ဒါနာကုသိုလ်ကမညီမညွတ်အခြေအနေအစဉ်မပြေပဲဖြစ်နေတဲ့အခါကာလအဲ့ဒီပုဂ္ဂိုလ်ကိုသူကစောင့်ရှောက်တယ်ဒါနာစောင့်ရှောက်တာပြီးအကုသိုလ်မကောင်းမှုကအကျိုးပေးလို့အခြေအနေအစမပြေပဲဖြစ်နေတဲ့အခါမှာဒါနာကုသိုလ်ပြုခြင်းဖြင့်အဲ့ဒီဒါနာကုသိုလ်ရဲ့စွမ်းကြောင်းအဲ့ဒီအစမပြေတာတွေပြောက်ပြီးတကားလားချမ်းသာတွေရောက်ပြီးတော့လာရတဲ့အဲ့ဒါဒါနာကနေပြီးစောင့်ရှောက်သွားတာပဲအဲ့ဒီတော့စောင့်ရှောက်ပြီးတဲ့ဝတ္ထုလည်းရှိပါတယ်စာရိကံကနေမှာဇာနိပါတိထဲမှာရှိပါတယ်ရှိကမကောင်းမှုတစ်ခုပြုဝူးတာနဲ့ဗတိသမီးတယောက်ဟာမကောင်းသောအနာနေဖြစ်နေတဲ့ချိန်လျောက်တဲ့ခါကာလဒေသာတူနဲ့လက်ထဒိမ်းများပြီးတော့ပေးအဲဒီတော့လက်ထဒိမ်းများပြီးတော့ပေးတဲ့ခါကာလဗတိသမီးအခန်းထဲဝင်လာတယ်ဆိုရင်ပြည်သားမှာမကောင်းသောအနံ့နေရတယ်တဲ့ပြီးတော့အဲဒီပြည်သားကပြည်သမီးနဲ့မပေါက်နိုင်ဘူးဟာသူ့ရင်ပြန်ပို့တယ်နောက်တယောက်နဲ့ထင်းရလဲဒီလိုပဲနောက်တယောက်နဲ့ထင်းရလဲဒီလိုပဲဖြစ်နေအကုသိုလ်ကစီရမယုံမလေးပြုခဲ့ဘူးတဲ့အကုသိုလ်ကစီတော့ဘုမမကောင်းသောအနံ့နေရဒီရချို့မကောင်းသောအနန္တလားဘုန်းကြီးဖတ်မိတာတော့ဒီစိတ်ခွင်ရမှာပဲကိုတော်တော်ကငငယ်တော့ကဘုန်းကြီးတို့နဲ့ရွယ်တူလောက်ပါဘုန်းကြီးတို့နဲ့လည်းကြီးမဲ့တယ်လို့ပါတယ်အဲဒီကိုတော်တော်ကဒုက္ခကိုအဝကနေပြီးတော့ဝင်မဲ့လို့ကြည့်လိုက်တာနဲ့အနန္တတော်တော်နာနာပဲဘယ်လိုနာမှမသိဘူးအဲဒီလိုအဲဒီကိုတော်အခုတော့မရှိကြပါဘူးအဲဒီတော့ကိုယ်နာမကောင်းမှန်းတဲ့ဖြစ်အဲဒီတော့ဖြစ်တော့မသေးသမီးကတာဝေကရရဟာဒီတိုင်းဆိုလို့ရှိရင်တော့ဒီလိုနေပါပဲဒါတော့လှပါတင်နေအောင်လို့ဆင်းရဲနေတာဒီအလကားပါပဲဆိုပြီးတော့ဒီလှပါတင်နေအောင်ဆင်းရဲနေတဲ့အဝဆင်းစားတွေကြောင်းချပြီးတော့ညစွာရိုက်ဘဒ္ဒမညစွာရိုက်ဘဒ္ဒတိယသာဝနာဖြစ်တဲ့စေတော်ကိုလူရနဲ့သူ့လည်းတောင်းအဲဘွားရင်ဘွားရင်ဒီလိုအစင်မပြေပါရင်မဖြစ်မဖြစ်ပါစေနဲ့ညီနာနေမနာပါစေနဲ့အခါသိန်းကိုကမွေ့ကြံပြီးနေပါစေလို့ဆုတောင်းတယ်အဲဒီကံကလည်းအားကောင်းလာတော့ရှင်ရအကုသိုလ်ကံကဆက်အကျိုးမပေးနိုင်အဲဒီချိန်ကစပြီးတော့အနတ်သက်တယ်မကောင်းတာတွေခါလည်းပြောက်သွားဆိုတော့တော်သွားနောက်ရှိကလက်တဝူတဲ့မတိသားကတို့ဒီမှာဘောလာတမင်းနဲ့ကျင်းပါတော့ဒီနီမောင်နာနှုတ်တွဲပြီးတော့ရောဝဲဆင်းရတာကိုမတိသားကရောဝဲဆင်းလာလောက်တော့သူ့မှာအဖို့မရှိပဲဖြစ်
ဒီချိန်မှာသူကသတိရတာနဲ့အရင်ကကွဲခွာထားတဲ့အဲ့ဒီတည်သမီးကိုသူကခေါ်ခိုင်းခေါ်ခိုင်းတော့ဒီတည်သမီးကလာတဲ့ကုသိုလ်ကြောင့်ဒီလိုစိတ်ကူးပေါ်လာတယ်အဲ့ဒီတည်သမီးကအဲ့ဒီကိုလာတဲ့အခါကျတော့ဟိုအနားနေမရှိဘဲနဲ့သောသောတွေကနေပြီးမှုကျင်နေတာနဲ့နန်းလာတယ်ဆိုတော့အဲ့ဒီအကျိုးကြောင့်နေမေးတော့ဒီကုသိုလ်ကောင်းမှုရဲ့ပြည့်စုံကြောင်းနေပြန်ပြောပါတယ်အဲ့ဒါမိန်းအောင်လည်းပဲခိုင်နေပြီးတော့သွားတယ်အဲ့ဒါဝိသမကတ္တကမကြီးမကြီးသွားချင်နေရောက်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဤဒါနာစောင့်ရှောက်သူလည်းဖြစ်ပါသည်လေနာပုံအောင်ရပဲဒီရတွေကျင်းအောင်လို့လည်းနဲ့တို့ပါတော့ဒီလိုဘေးကနေကြောက်နေတဲ့နေရာဆိုလို့ရှိရင်တိုက်တာနိုင်ရလုံုံတဲ့နေရာမှာနေနေတဲ့ပုဂ္ဂိုလ်အကာအကွယ်ရတာပဲအဲ့ဒါလောကကုသိုလ်ကောင်းမှုရှိနေတဲ့ပုဂ္ဂိုလ်မှာအကုသိုလ်တွေကအကျိုးပေးခြင်းမမယ်လို့ပေးနိုင်ဘူးအခုဒါနကုသိုလ်တွေအားကောင်းမှပြုထားလို့ရှိရင်ချင်းကျိုးမပေးနိုင်ဘူးမကောင်းကျိုးတွေကမပေးနိုင်ဘူးလုံုံနေတဲ့လေနာပုံအောင်ရတဲ့ဖြစ်ပြီးဂတိလာရဆိုတာကတော့ဒါကတော့ဒီမကောင်းမှုအကုသိုလ်တွေကြောက်ကင်းအောင်မကောင်းမှုအကုသိုလ်ရေမလာနိုင်အောင်လို့သွားရတာဌာနဖြစ်တယ်လို့ဆိုတော့ပါတယ်ပရာယနာစွာလည်းပဲလဲလဲမိဘွားစွာဒီတိုင်းမှာလည်းမကောင်းကျိုးတွေမလာနိုင်အောင်လို့အဲနောက်ဆုံးသအနေအချင်းပုံရခိုရဖြစ်သည်အဲ့ဒါကိုစည်းစိမ်ဘောကမြင့်မတိရအောက်တန်းမကြကေမသူမအခြေအနေမကောင်းတဲ့အနေကနေပြီးတော့အခြေအနေကောင်းတဲ့အနေရောက်တိုင်းအောက်တမ်းမကြဘူးအထက်တမ်းမြင့်မြတ်တယ်ဘဝကြီးတယ်မြင့်မြတ်တဲ့အခြေအနေနဲ့ကြီးတယ်ပြေဆုံးပြီးတော့သာနိုင်တယ်မြတ်ဌာနာစိတ်ချကိုယ်ဝေရအဲဒါလေးဆိုရချမ်းသာအပေါင်းရာကြောင်းမှစွာစည်းစိမ်ဘောကမြင့်မတည်ရာအောက်တမ်းမကြကေမသူမအောက်တမ်းမကြကေမသူမမြတ်ဒါနာစိတ်ချကိုယ်ဝေရမြတ်ဒါနာစိတ်ချကိုယ်ဝေရချမ်းသာအပေါင်းရာကြောင်းမှစွာစည်းစိမ်ဘောကမြင့်မတည်ရာစည်းစိမ်ဘောကမြင့်မတည်ရာအောက်တမ်းမကြကေမသူမအောက်တမ်းမကြကေမသူမမြတ်ဒါနာစိတ်ချကိုယ်ဝေရာမြတ်ဒါနာစိတ်ချကိုယ်ဝေရာချမ်းသာအပေါင်းရာကြောင်းမှစွာချမ်းသာအပေါင်းရာကြောင်းမှစွာစည်းစိမ်ဘောကမြင့်မတည်ရာစည်းစိမ်ဘောကမြင့်မတည်ရာအောက်တမ်းမကြကေမသူမအောက်တမ်းမကြကေမသူမမြတ်ဒါနာစိတ်ချကိုယ်ဝေရာမြတ်ဒါနာစိတ်ချကိုယ်ဝေရာနာချမ်းသာဝိညာဉ်နဲ့ချမ်းသာမှုဆိုရစေနိုင်တယ်လောကမှာသတ္တဝါတွေကချမ်းသာခြင်းရတာပဲဆင်းရဲခြင်းရတဲ့ပုဂ္ဂိုလ်မရှိဘူးအဲမိမိတို့အလိုရှိတဲ့ချမ်းသာတွေဘယ်ပုံပဲနည်းနဲ့ရမလဲဆိုဒါနကရစေနိုင်ပါတယ်ထို့သူသီလတို့ဘာဝနာတို့လည်းရစေနိုင်တာပါပဲအခုဒါနအကြောင်းဒါနနဲ့စပြီးတော့ဟောလို့ဒါနကိုမူတည်ပြီးပြောနေပါတယ်စည်းစိမ်ဘောကစည်းစိမ်တို့ဤအမြင့်မသဘွယ်ဖြစ်သည်ဘောကအသောဆောင်စင်များတို့ဤတည်ရလည်းဖြစ်တယ်မပြတ်မစည်းနိုင်မဲနဲ့ခိုင်မြဲတည်ရနေရဖြစ်သည်အောက်တန်းကြရဘူးတဲ့ဆရာအကုသိုလ်ဖြစ်နေလို့အောက်တန်းကြနေတောင်မှဒါနကုသိုလ်ပြုတဲ့ပုဂ္ဂိုလ်ကထက်တန်းရောက်ပြီးတော့ချမ်းသာပြီးတော့သွားတယ်အောက်တန်းမကြအောင်ကဲမရဲဒါနာစောင့်ကြတာတဲ့ပုဂ္ဂိုလ်ဆိုတာကဲမတာပဲအောက်တမ်းမကြကဲမသူမမြတ်ဒါနာစိတ်ချကိုယ်ဝေရာအဲ့ဒါဒီဒါနာအပြင်စိတ်ချကိုယ်ဝေရာတဲ့ဥစ္စာပဲကိုယ်ဝေရာစိတ်ပဲလို့ဆိုလိုပါတဲ့အဲ့ဒီမှာမေဖို့နေကရအောင်ရည်ရွယ်ပြီးတော့ပြုလို့ရှိရင်
အဲဒီတော့ပြုစဉ်ခါကာလမှာဖြစ်ပေါ်တဲ့မဂ်ကင်တရားတွေဒါတွေဟာနိဗ္ဗာန်စီသွားကြအခြေခံအကြောင်းဖြစ်ပြီးတော့နေပါလေသူတို့ကောင်းကိုကြည့်တဲ့ပုဂ္ဂိုလ်တွေဟာဗုဒ္ဓသာသနာဝင်နေဆိုတော့မဂ်ကုဏ္ဏိဘာရှိသမီးပြုကြတာပါပဲဒါပေမဲ့လို့နိဗ္ဗာန်အကြောင်းအနိယဝဆင်းရဲအကြောင်းကောင်းကောင်းသဘောပေါက်လို့ရှိရင်တော့ဆူတောင်းရုံမဆူတောင်းနေတာစိတ်ထဲကသိမပါပဲရှိနေတာတဲ့ရေးကြည့်တာကတော့အနိယဝဆင်းရဲအကြောင်းနေလဲနားလဲထားဖို့အနိယဝဆင်းရဲအဖြစ်တွေကိုမြင်ထားဖို့ဖြစ်တယ်မြင်မှဆင်းရဲကသိချင်းတဲ့နိဗ္ဗာန်ကိုတကယ်လို့ရှင်နာအဖြစ်မမြင်လို့ရှိရင်တော့အနိယဝဆင်းရဲတွေဆိုတော့ဝချမ်းသာတွေဖြစ်နေတာလူလောကမြင်ကောင်းနေမြင်ရကြားကောင်းနေကြားရအနံကောင်းနေနားရအစာကောင်းနေစားရတွေ့ကောင်းနေတွေ့ရဝမ်းမြောက်ဝမ်းသာပွဲတွေအာရုံပြုပြီးတော့ဝမ်းမြောက်ဝမ်းသာပြီးချမ်းသာရအဲ့ဓာတွေကိုအများကကြိုက်နေကြတာပဲနေရာတွေဆင်းရဲလို့နေရာတွေကဟောနေပေမဲ့လို့ဆင်းရဲလို့မထင်ဘူးချမ်းသာရကောင်းနေလို့ထင်နေတော့ဓာတ်တွေဆုံးပြရမှာခဲရင်ပါလေဓာတ်တွေဆုံးလို့ရမယ်ဆိုလို့ရှိရင်မဆုံးနိုင်လည်းဖြစ်အဲ့ဒါအဲ့ဒီဗာမယဆင်းရဲတွေကိုလည်းမြင်ဖို့လိုတယ်ဗာမယဆင်းရဲတွေအကျဉ်းအားဖြင့်ဆိုလို့ရှိရင်ဘဝအတိဖြစ်ရတာလည်းဆင်းရဲတယ်ဝေရတာလည်းဆင်းရဲတယ်နာရတာလည်းဆင်းရဲတယ်သိရတာလည်းဆင်းရဲတယ်အချင်းချင်းပြီး၄ပါးဆိုတော့ဘဝအတိဖြစ်တဲ့ခါကာလကိုဆင်းရဲတော့မရှိပါဘူးဖြစ်တာကပရိစ္ဆေစိတ်ကလေးအတိဖြစ်တော့အဲ့ဒီခိုက်တာမှာကိုယ်ထဲမှာလာခြင်းငယ်ခဲမှုဆင်းရဲတော့မရှိဘူးဒါပေမဲ့လို့အဲ့ဒီဘဝတည်ဖြစ်ခြင်းကြောင့်တဘဝလုံးနဲ့စတဲ့ဆင်းရဲတွေအကုန်ခံစားရတာပဲအပယ်ပရိသေတဲ့ပယ်လေးပါးမှာငရဲဆိုလို့ရှိရင်ပရိသေကစပြီးတော့ငရဲပုံဖြစ်မိလို့ဖြစ်မိရတာလည်းအကြောင်းတော်ရှိပါတယ်အဲ့ဒီငရဲဖြစ်ခြင်းရဲ့ကြောင့်အကုသိုလ်ကကျိုးပေးလို့ဘဝတည်ဖြစ်ရအဲ့ဒီတော့ငရဲတဲ့ဘဝဘဝတည်ဖြစ်ပြီလို့ရှိရင်ငရဲတဲ့ဘဝလုံးငရဲဆင်းရဲတွေခံသွားတာပဲမဖြစ်လို့ရှိရင်တော့အဲ့ဒီဆင်းရဲတွေမဖြစ်ရဘူးထို့သူတိရစ္ဆာန်ဆင်းရဲတွေဝိရမြလည်းဘဝတည်ဖြစ်ပြီလို့ပြိတ္တာဆင်းရဲတွေလည်းဘဝတည်ဖြစ်ပြီလို့လူဘဝမှာလည်းပဲတန်ကောင်းအကြောင်းမသိတဲ့ပုဂ္ဂိုလ်တွေမှာငရဲရစားပြီးတော့ဆင်းရဲဒုက္ခတွေနဲ့တွေ့ပြီးသွားတာပါပဲအဲ့ဒီဆင်းရဲတွေတဘဝလုံးတွေ့ရတာဘာကြောင့်လို့ဆိုရင်ဘဝတည်ဖြစ်မိလို့ပဲဒီစည်းဥစ္စာဘောဟပလာနဲ့ပြည့်စုံချမ်းသာနေတဲ့ဆိုတဲ့ပုဂ္ဂိုလ်တွေလည်းပဲဆင်းရဲတွေပြုမှလည်းရှိတာပါပဲကိုယ်ဆင်းရဲမျိုးမျိုးလည်းရှိရဆင်းရဲမျိုးမျိုးလည်းရှိရအဲ့ဒီဆင်းရဲတွေကလာကြတဲ့ဆိုရင်ဘဝတည်ဖြစ်မိလို့ဒါတော့ဘဝတည်ဖြစ်ရတာဆင်းရဲကြောင့်ပဲလို့ဆိုတာထင်ရှားအဲ့ဒီဘဝတည်ဖြစ်ရတာလေးကိုအပြစ်မြင်နိုင်ဖို့ရလိုပါတယ်ဒါပဲငါတို့ကိလေသာမကင်းသေးတဲ့ပုဂ္ဂိုလ်တွေကဘဝတည်ဖြစ်ရတာလည်းကြိုက်တယ်ငရဲဒိဋ္ဌာဒိဋ္ဌာဆိုတာတော့မကြိုက်ဘူးထားပါအောင်တော့အဲလူဘဝဖြစ်ရတာတော့ကြိုက်နေတယ်လူဘဝမှာတစ်ထည့်ဖြစ်ဖို့မင်းဖြစ်ဖို့ဒါတွေတော့ကြိုက်နေနတ်ဘဝတွေဖြစ်ရတာဆိုတော့ပိုကြိုက်တာပေါ့လေအဲဒီဘဝတည်ဖြစ်တာလေးတွေကိုကြိုက်နေတာဟာဘဝရဲ့အပြစ်ကိုမမြင်လို့ဘဝဆင်းရဲတွေမမြင်လို့အဲဒီဘဝဆင်းရဲတွေမြင်လို့ရဘဝဖြစ်ပြီးတော့ဒီဘဝလုံးနဲ့ဆိုင်တဲ့ဆင်းရဲတွေတွေ့ရတယ်ဒီဘဝကချမ်းသာနေပေမဲ့လို့နောက်ဘဝတွေဖြစ်ရင်ဖြည့်တတ်ကြတယ်ဖြည့်ရဘဝတွေမှာဆင်းရဲတွေရှိနေတာပဲဒါကြောင့်ဘဝတွေထာကတာကဖြစ်ရတာဒီဘဝလုံးနဲ့ဆက်တဲ့ဆင်းရဲတွေကိုတွေ့ရခြင်းအကြောင်းဖြစ်သောကြောင့်ဘဝတွေဖြစ်ရတာဒုက္ခဆင်းရဲပဲလို့ဆိုတာပြဟောတာလေသာတိပိဒုက္ခသာတိပိဘဝတိတိအခြင်းသီလဒုက္ခဆင်းရဲ။နောက်သရအိုခြင်းနဲ့အိုခြင်းဆင်းရဲ။ဒါကတော့ကာမနိယဖြင့်ကိုပဲထင်ရှားနေပါလား။ဆိုတော့တရားကိုစစ်ဆေးကြည့်ရင်တော့သရအိုရဲဆိုတာအဲ့ဒီတည်းမှာတော့ယုတ်တရားတွေရဲ့ရင်းရော်ခြင်းယုတ်တရားတွေရဲ့ရင်းရော်ခြင်းသဘောတည်းတော့နာကျင်ခက်ခဲမှုရဲ့လို့အထူးတော့မရှိသေးဘူး။ဟုတ်ကဲ့လေအိုချင်းကြောက်ပြူပြီးတော့ဆင်းရဲတွေကဖြစ်တယ်ဒါတော့တော်တော်ထင်ရှားပါတယ်ဘုရားမကောင်းဘူး
လူတိုင်းလူတိုင်းသဘောပေါက်ပါလေ။ဆင်းရဲညာရှိတဲ့ပုံကိုယ်တွေမှာပို့ပြီးတော့ထင်ရှားပါလေ။ဟိုကမကောင်းဘူးဆင်းရဲပဲ။အခုလူဘဝတွေကြည့်ပေါ့။လူဘဝတွေကနေ့20နေ့30အတွင်းလောက်တွေကတော့နည်းနည်းကောင်းနေတယ်လို့ဆိုရမှာပေါ့လေ။အဲ့ဒီကကြော်သွားလို့ရှိရင်နေ့30ကကြော်ရင်းကိုတဲနေရမကြဘူးတဖြည်းဖြည်းအိုမင်းရောင်မှုတွေထင်ရှားလာအဲအရင်40အတွင်းဆိုတော်သေးရလို့ထားအောင်လား40ကကျော်လာရင်ဒါဆိုတာပဲအဲ40ကျော်တက်50ကျော်ကျရင်ပိုဆိုးတယ်50ကျော်နဲ့60ကျော်ကျပိုဆိုးတယ်အဲ့ဒါကိုယ်တိုင်50ကျော်60ကျော်ကျောင်းနေတဲ့ပုဂ္ဂိုလ်ကြီးကပိုပြီးတော့ထင်ရှားပါကဟိုရင်းဆင်းရဲတယ်အဲ့တော့နာရင်းဆင်းရဲကတော့သူပြောကြရမလို့နာယောဂါတွေဖြစ်မှာတော့ဘယ်ချမ်းသာတာရှိမလို့မနာကြောက်ကြောက်ကောင်းပါလေကျုပ်ကမကောင်းကြောင်းမသိရင်ငငယ်ရယ်တဲ့ကအနာယောဂါအကြီးကျယ်တွေဖြစ်ပြီးမကြမ်းမှာပြီးတာတသက်လုံးနေရရင်တော့ကြမ်းမှာရေးကချွေရင်းလို့တဲနေရမကြပါဘူးအဲဒီတော့ဒီလိုဘဝကြီးကြီးရဲ့ဆက်ကဆက်ကဖြစ်နေမယ်ဆိုတော့မှဘဝတွေကလူချင်းစရာမကောင်းဘူးအဲဒါသေချာစဉ်းစားပြီးတော့ကြည့်ရမိမိတို့ဖြစ်ခဲ့တဲ့ဘဝတွေဓာတ်ပုံများရိုက်ပြီးယူထားမယ်ဆိုလို့ရှိရင်ပေါ့ဓာတ်ပုံရိုက်ပြီးတော့ရုပ်ရှင်သဘောမျိုးလို့ပြလိုက်မယ်ဆိုလို့ရှိရင်တော့ကြောက်ကြောက်တော့မှဟိုဘွားကအိုလိုက်ဒီဟိုဘွားကအိုလိုက်ဟိုဘွားကနားလိုက်ပေးလိုက်ဟိုဘွားကနားလိုက်ပေးလိုက်အဲ့ဒီဘွားတွေအများကြီးပဲမိမိတို့နဲ့ဆင်းရဲလာတယ်နောက်နောက်သောကာလတွေလည်းဒီလိုဘွားတွေဆင်းရဲတယ်အများကြီးဖြစ်သွားမှာမဟုတ်ဘူးနိဗ္ဗာန်မရသေးလို့ရှိရင်တော့ဒီဘွားဆင်းရဲတွေနဲ့အများကြီးတွေ့သွားမယ်အဲ့ဒီဆင်းရဲတွေမြင်ဖို့ရည်ကြီးတယ်လူပြည့်လည်းလည်းအထူးပြောကြမလို့လူဘဝတော့ကိုယ်ကခုတွေ့နေတာနာပြည့်လည်းပဲနာဘဝမှာလည်းအဲဒီရလည်းဆိုဆင်းရဲရှိတာပဲကိုယ်ဆင်းရဲစိတ်ဆင်းရဲဒီဘာတော့ဖြင့်အခုညာချင်းကခဲမှုမရှိဘူးလို့ဆိုရတာပါပဲဒါပေမဲ့စိတ်ဆင်းရဲတွေကရှိနေတာပဲလို့နောက်ဆုံးတနေ့ကျရင်ပြရတာပဲဒီကနေ့ကျလို့ရှိရင်လည်းလက်ရှိချမ်းသာတွေစွန့်မိသွားရမှာတဲ့ပြီးတော့နာပြေလောကဖြစ်ရတာလည်းဆင်းရဲပဲအဲဒီလိုဘဝတွေဖြစ်ပြီးတော့နေတာဆင်းရဲကုန်နေတယ်ဒီဘဝတွေလုံးဝချုပ်ငြင်းနေဘဝမရှိတော့ဘူးယုံနာခန္ဓာတွေလည်းအသိမဖြစ်တော့ဘူးကိုယ်ဆင်းရဲစီဆင်းရဲတွေလည်းမရှိတော့ဘူးဆိုတော့နိဗ္ဗာန်အမှန်တရားမှာတာပဲအဲဒီလိုကိုယ်ဆင်းရဲတွေရဲ့အတိတ်ကိုမြင်ပြီးနိဗ္ဗာန်ချမ်းသာရဲ့ချမ်းသာပုံတွေကိုအဘပေါက်နားလည်လို့ရှိရင်အဲ့ဒီလိုပုဂ္ဂိုလ်ကတရားကိုဆင်းရဲမှလွတ်မြောက်လို့ရစိတ်ဖြစ်တယ်မိမိတို့ကုသိုလ်ကောင်းမှုပြုလိုက်ပြုလိုက်ဆင်းရဲတာသိရင်လည်းနိဗ္ဗာန်ကိုရပါလို့ဤလို့ဒီလိုနဲ့နဲ့ဆူတောင်းနိုင်တယ်အဲ့ဒီလိုဆူတောင်းပြီးတော့ပြုရဒါနကုသိုလ်ဟာနိဗ္ဗာန်ရောက်ကြောင်းဖြစ်တယ်ဒါကြောင့်အဲ့ဒီတော့နိဗ္ဗာန်ဆူတောင်းပြီးတော့ပြုရဒါနကုသိုလ်မှာမဂ္ဂင်7ပါးထိုက်ပြရတော့ပါဝင်တဲ့အခြေခံလို့ဆိုရမှာပေါ့လေရင်းတော့မရင်သေးဘူးမဂ္ဂင်အရှင်သာကတော့ဥရိယပြညာကစပြီးကြည့်တွေ့တာအဲဒါနာကုသိုလ်ဖြစ်အောင်လို့ကျောင်းညာဆက်ရတာကတမဝါယမပဲဒါနာကုသိုလ်နဲ့စပြီးအမှားရတာတွေကတမသတိပဲဒါနာကုသိုလ်ပြုနေမှာပြုနေကြိုက်မှာခိုက်တန်အားဖြင့်ဒီကြည်သာကတမသမားကြီးသမဝါယမသမသတိသမသမာဓိမဂ္ဂင်္ဂ3ပါးဒါနကုသိုလ်ပြုတဲ့အခါကလားဒီလိုဒါနပြုခြင်းဖြင့်ကောင်းကျိုးတွေရနိုင်တယ်လို့ကုသိုလ်ကံရဲ့အကျိုးကိုယုံကြည်ပြီးမြင်တာကသမာဓိတိပဲကာမတရာသမာဓိတိခေါ်တယ်ဥပအခြေခံမယ်အဲဒီကံကံရဲ့အကျိုးယုံကြည်ပြီးမြင်နိုင်အောင်လို့ဒီဥညိုပေးတဲ့ဘောကသမာသင်္ကပ္ပပဲအဲ့ဒါသမာဓိသမာသင်္ကပ္ပကပညာမဲ့ခင်အမဝါယမသမာဓိသမာသမာဓိကသမာဓိမဲ့ခင်အဲ့ဒီသမာဓိမဲ့ခင်နဲ့ပညာမဲ့ခင်ပေါက်ပြီး၅ပါးအဲ့ဒီ၅ပါးဥရောကမှုတွေပြုလိုက်ပြုရင်ပါဝင်ပါတဲ့နိဗ္ဗာန်ကိုရည်ရွယ်ချက်ပြုလို့ရှိရင်သာနိဗ္ဗာန်ရောက်ကြောင်းမဲ့ခင်နေပါပဲအဲ့ဒီခန္ဓာကိုယ်ပြုတဲ့အခါကလည်းပြည့်လူတဲ့အခါမှာအပေးလူချင်းစောစောတွေကဒိဋ္ဌိဝိညာဉ်စဉ်းစားကြံစည်နေကြတဲ့ကဒီမဂ္ဂင်တရားတွေဖြစ်တာပါပဲပေးလူနေစေပေးလူနေစေဆိုတော့အခု
မာနထူတာကစပြီးတကားလားဆောင်ရတဲ့ပုဂ္ဂိုလ်တွေကျွေးရမွေးရဒီတိုင်းရဒီလိုတွေရှိလာခဲ့ပါတယ်အေးအလူနစ်ကြလို့ရှိရင်တော့အထူးပိတ္တဝါတာပေါ့လေအဲဒီကာလမှာလူသားနဲ့စေတနာတွေဖြစ်တယ်အဲဒီစေတနာတွေတွဲပြီးတော့ဖြစ်တဲ့မဲခင်ငါးပါးအနိဗ္ဗာန်ရောက်ကြောင်းပဲအဲစေတနာကတော့လူဘဝနတ်ဘဝကောင်းမြတ်သောဘဝတွေကိုဖြစ်စေတတ်ဒါပေမဲ့လို့မဲခင်တရားတွေကတော့နိဗ္ဗာန်ရောက်ကြောင်းဖြစ်တယ်အဲဒါဒါနဲ့စပြီးတော့မဲခင်တွေပွားရတော့နောက်မိသားစုပြည်တဲ့ခါလဲထိုးတူပါပဲဒီမဲခင်၅ပါးနဲ့တွဲပြီးတော့ဖြစ်တာပါပဲဘာဝနာပွားရတဲ့ခါကျတော့အထူးပြောကြရမလို့ဒါပေမဲ့လို့သမထဘာဝနာမှာတော့မဂ္ဂနိဗ္ဗာန်ကိုဓာတ်ရရောက်စေတဲ့သဘောတော့မဟုတ်ဘူးအခြေခံအနေအချင်းရောက်စေတဲ့သဘောရှိအဲသမထဘာဝနာပေါင်းများပြီးတော့ဇာန်ရတဲ့ခါကလားဇာန်အခြေခံပြီးတော့ဝိပဿနာရှိမယ်လို့ဒါဆိုတော့ရည်ဝယ်ပြီးတော့သမာဓိဘာဝနာပေါင်းများလို့ရှိရင်ပေါင်းများတိုင်းပေါင်းများတိုင်းဟိုပြောတဲ့သမာဓိမဂ္ဂသုံးပါးကခေါင်းဆောင်ပြီးတာမဂ္ဂ၅ပါးတရားတွေဖြစ်တာပါပဲအဲ့ဒီတရားတွေကနိဗ္ဗာန်ရောက်ကြောင်းဖြစ်လို့နိဗ္ဗာန်ရောက်ကြောင်းလာမယ်ဝိပဿနာမဂ္ဂကြတော့ကျွန်မပြောအဲ့ဒီမဂ္ဂဟာ30ရှိတယ်တဲ့ဟောဒီမှာရေဘူးလေးဖွင့်သားမှာဗန်းနဲ့ပြိတိတ်ကနေပို့ခါးလိုက်ခါးလိုက်တော့မကောက်ဘူးလေရေဘူးလေပွားများတာဆင်အားဖြင့်30ရှိတယ်မူလမဂ္ဂင်္ဂတစ်မျိုးပုဗ္ဗဘာဝမဂ္ဂင်္ဂတစ်မျိုးအရိယမဂ္ဂင်္ဂတစ်မျိုး30ရှိသည်ဘာ idem ပြောရတော့ပါမူလပုဗ္ဗအရိယာသုံးဝမဂ္ဂင်များဖြစ်ပွားစေလည်းဤမဂ္ဂင်ပြည့်ဝနိဗ္ဗာန်သာတဲ့။အဲဒါလေးဆိုဦးမှာဘုန်းကြီးတတိပေးပါလေကြည်တော့မူလပုဗ္ဗအရိယာသုံးဝမဂ္ဂင်များဖြစ်ပွားစေလည်းဤမဂ္ဂင်ပြည့်ဝနိဗ္ဗာန်သာမူလပုဗ္ဗာအရိယာသုံးဝမဂ္ဂင်များဖြစ်ပွားစေလင်ဒီမဂ္ဂင်ဤဝေနိဗ္ဗာန်သာအဲရတဲ့ဟိုယောဂီအောင်ငယ်ရှင်းဆောင်ပြီးတော့ဆိုပြီးသားသုံးတော့မူလပုဗ္ဗာမဂ္ဂင်္ဂတစ်မျိုးဥပါဝါဒမဂ္ဂင်္ဂတစ်မျိုးအရိယာမဂ္ဂင်္ဂတစ်မျိုးအဲ့ဒီမဂ္ဂင်3မျိုးကိုဖြစ်ပွားအားထုတ်လို့ဖြစ်ပွားလို့ရှိရင်နိဗ္ဗာန်တထက်ပြည့်ဝနိုင်သည်နိဗ္ဗာန်ရောက်သွားနိုင်သည်ဒါပါပဲဒီလိုလိုလေးနဲ့ပြည့်စုံပါတယ်အဲ့ဒါနိဗ္ဗာန်ရောက်အောင်ဘာကိုအားထုတ်ရမလဲဆိုရင်မဂ္ဂသစ္စာခေါ်တဲ့မဂ္ဂစိပါတိယပွားများရမယ်။ယသဗျာဓမ္မစကြာတရားတွေစဟောတာ။ကံခောပဏိတံဒုက္ခနိရောဓဂါမိနိပရိပဒာရိယသစ္စံ
ဘာဝေတဝန္တိမေဝေခွေပုဝေနာနုတုတရမေတုသက္ကုံဥဒ္ဓပါရိညာနာဥဒ္ဓပါရိပညာဥဒ္ဓပါရိဝေသာဥဒ္ဓပါရိအလောကဥဒ္ဓပါရိသံခောပဏိဒံဒုက္ခနိရောဓဂ ामि နိရေပရိပရာယသစ္စံဒုက္ခနိရောဓဂ ामि နိပရိပရာဟုခေါ်ဆိုရသောမဂ္ဂအရိယသစ္စာတရားကိုသောမဂ္ဂအရိယသစ္စာတရားကိုဘာဝေတဝန္တိပောစေအသည်ဟု၍ပောစေအတဲ့တရားဟု၍မင်္ဂအားဘုဝေရှိခာကာရကအနန္တတိသူမကြဘူးကုန်သေးတော်တမေသူတရားတော်၌သေကောပညာမျက်စီသည်ဥဒါပါရီဖြစ်ခဲ့သည်ဉာဏံအပညာဉ်ဥဒါပါရီဖြစ်ခဲ့သည်ပညာပြားခြင်းတိရသောပညာဉ်ဥဒါပါရီဖြစ်ခဲ့သည်ဝိဇာအထူးတိရသောဝိဇာဉာဏ်သည်ဥဒါပါရီဖြစ်ခဲ့သည်အလောကောဉာဏ်ပညာသည်ဥဒါရောင်လင်းသည်ဥဒါပါရီဖြစ်ခဲ့သည်မြတ်စွာဘုရားသေ၅ဦးမေဃသစ္စာနဲ့စပြီးတော့ဉာဏ်ဖြစ်ပုံကိုဟောတယ်ဆိုတော့မသိသေးဘူးတဲ့ဘယ်ကမှလဲပြောတာဆိုတာမကြားဘူးသေးဘူးအဲ့ဒီမကြားဘူးသေးတဲ့တရားတွေကိုမကြားဘူးသေးတဲ့တရားတွေမှာဉာဏ်မျက်စိဖြစ်တယ်ဉာဏ်ရှိဆိုမယ်တင်စားပြောတာပါပဲပညာမှာပဲအပညာကဉာဏ်ရှိနဲ့ဉာဏ်ရတယ်လို့ပဲကွက်ကွက်ကွင်းကွင်းပွင့်ပွင့်လင်းလင်းထင်ရှားရှားပြရတဲ့အတွက်သူ့ကိုဉာဏ်ဉာဏ်ရှိလို့မြတ်စွာဘုရားတင်စားပြီးဟောပါတယ်ပညာမှာပဲအဲနောက်ပါလေတူတူပါပဲဉာဏ်နာပညာပညာပြားခြင်းတိရတဲ့ပညာဒါလည်းပညာမှာပဲဝိဇ္ဇာဝိဇ္ဇာဉာဏ်နဲ့အထူးပြည့်တဲ့ပညာ။ဒါလည်းဉာဏ်ပါပဲ။အာလောကအကြောင်းလဲဆိုတာလည်းပဲအခုမိအောင်ရလို့မဟုတ်ပါဘူး။အပညာထင်ထင်လင်းလင်းသိသွားတော့ကအကြောင်းလဲသဘောဖြစ်လို့တင်စားပြီးတော့အပညာပညာလေးကအကြောင်းလဲနေဥဒါပါရီဖြစ်ခဲ့ပြီးတော့အဲဒီတော့ဟောတာအဲဒီဟောတဲ့စကားထဲမှာလူရင်းကတော့ဘာဝေတဝန္တိပွားစီအပ်သည်ဟူ၍ပွားစီအပ်သောတရားဟူ၍ပွားစီအပ်တဲ့တရားပွားစီရမယ်တရားဖြစ်ပွားစီရမယ်တရားတဲ့အဲ့ဒါယူကြည့်တယ်မဂ္ဂင်ရှင်းပါတရားဆိုတာဖြစ်ပွားစီရမယ်တရားပဲဖြစ်ပွားစီဆိုတာဘယ်နဲ့လို့ဖြစ်မလဲဖြစ်ပွားအောင်လို့အားထုတ်မှမိမိတဏ္ဍဖြစ်ရမှာမိမိတဏ္ဍဖြစ်မှမိမိတဏ္ဍဖြစ်အောင်အားထုတ်ရမယ်တရားပဲတရားကုန်တော့6ပါးထဲမှာဩပနေကြီးကောဩပနေကြီးကောမိမိကိုယ်လည်းစိတ်แท้တော့ရောက်အောင်ကျင်းဆောင်လိုက်တယ်ဗျာ။ငါကရှင်ပါဗျာ။ကိုယ်လည်းစိတ်แท้ရောက်အောင်ကျင်းရမယ်။နေမကောင်းတဲ့ပုဂ္ဂိုလ်များယောဂဝေဒနာပြောက်အောင်ဆေးတောက်ရတယ်။ကိုယ်ထဲမှာဆေးတွေတောက်တော့ယောဂကြောက်ကြတဲ့ဆေးတွေကကိုယ်ထဲကြောက်သွားလို့ရှိတယ်။ယောဂဝေဒနာတွေကပျက်စီးပြီးတော့ယောဂကြောက်တာပဲ။အဲတောက်ရတဲ့ဆေးလည်းရှိတယ်၊ထိုးရတဲ့ဆေးလည်းရှိတယ်၊ကိုယ်ထဲရောက်အောင်လုပ်ရတယ်လိမ့်လာတယ်ပဲစိတ်ပြီးတော့ဝင်သွားအောင်လည်းလိမ့်ရတာပဲကိုယ်ထဲမှာဆေးရောက်တဲ့လောက်ယောဂဝိညာဉ်တွေပြင်းသွားတာပဲအဲဒီတော့ကမဂ္ဂင်ဈာတရားဆိုတာတွေဟာမဂ္ဂင်နဲ့မကောင်းဘူးမှာတော့အရိယာပုရိယနိဗ္ဗာန်ရောက်ပါတယ်အဲဒီတရားတွေဟာမိမိကိုယ်ရဲ့စိတ်ထဲမှာရောက်အောင်ကျင့်သင်ကျင့်လိုက်တယ်တရားတဲ့အဲဒီတရားကုန်တော်တွေနဲ့ပါပါတယ်မိမိကိုယ်ရစိတ်တဲ့ရောက်တော့ဟာကိလေသာတွေကကျင်းသွားတာပဲဥပမာအားဖြင့်ဗလင်းတစ်ခုထဲမှာရေဗလင်းတစ်ခုထဲမှာဘာမှမရှိဘူးဆိုတာကဒီဗလင်းထဲမှာအမြင်အားဖြင့်ဘာမှမရှိဘူးဒါပေမဲ့လေရတာရှိတယ်အဲ့ဒီဗလင်းထဲမှာရေတစ်ခွက်ထည့်လိုက်လို့ရှိရင်အဲ့ဒီရေတစ်ခွက်စာလေးပြင်းထွက်သွားနှစ်ခွက်ထဲလို့ရှိရင်နှစ်ခွက်စာ၃ခွက်ထဲနဲ့၃ခွက်စာ၄ခွက်ထဲလို့ရှိရင်၄ခွက်စာအဲဒီပလင်း၄ခွက်လောက်ရေဝင်နိုင်တဲ့ပလင်းဆိုရင်၄ခွက်ထဲလိုက်တဲ့အခါကပြည့်သွားပလင်းနဲ့ဘာမှရှိတော့အဲလိုပဲဒီမေဃသစ္စာတရားတွေမိမိတဏ္ဏဖြစ်အောင်ပွားများလို့ရှိရင်ပထမအဆင့်ဖြစ်လာရင်သက္ကာရိတ္တိဝိသိကိစ္စာစကြည့်တော့ကိလေသာတွေ
ဒီစိတ်တိုင်းကုံသွားတာပဲသရဂာမိမဲ့ရောက်တဲ့ခါလည်းပဲကမရကဇာဘာရအစရကိလေသာတွေဒုတိယအစိတ်ပိုင်းကုံသွားဟိုကတလင်းထဲကလေတွေထွက်သွားတယ်လို့ပဲနောက်နာဂာမိမဲ့ကိုဖြစ်စေလို့ရှိရင်နာမိမဲ့မိမိတဏ္ဍာကဖြစ်ပွားလို့ရှိရင်ကမရကဇာဘာရတွေလုံးဝတခါလည်းကင်းစင်သွားအရာတမဲ့ရောက်တဲ့ခါကျတော့ကိလေသာတွေအကုန်လုံးကျင်းသွားတာပဲ။ပလင်းတွေကလေကုန်ထွက်သွားတယ်လို့ပဲ။အဲ့ဒီသဘောမျိုးလေ။ဒါကြောင့်မေဃသစ္စာတရားသစ္စာမိမိတဏ္ဍမှာဖြစ်ပွားစေရမယ်။တရားမိမိတဏ္ဍမေဃသစ္စာတွေဖြစ်မှကိလေသာတွေကျင်းသွားမယ်။ဒါကြောင့်ကိလေသာတွေကျင်းခြင်းအောင်ဟာမေဃသစ္စာပွားစေရမယ်တရားပဲလို့မြတ်စွာဘုရားကကိုယ်ဉာဏ်ဉာဏ်ဖြင့်သိပါတယ်။သူများစီကနေရတော့မဟုတ်ပါဘူးတဲ့။ဒါကြောင့်အနုတ္တတိတေမေသူရှိကမကြောက်ဝိသေတော်တရားတော်၌သက်ကုန်ပညာမျက်စီသည်ဥဒါပါရီဖြစ်ပေါ်ခဲ့သည်သည်သာသည်မြတ်စွာဘုရားဟောတာအဲဒါမဂ္ဂင်7ပါးတရားသာမိမိသာနာဖြစ်ပွားစေရမယ်တရားအဲဒီဖြစ်ပွားစေရမယ်တရား30ရှိရဘယ်ကစပြီးပွားရမလဲဆိုလို့ရှိရင်မူလအရင်းကဖြစ်တဲ့မဂ္ဂင်ကစပြီးပွားရတယ်မူလအရင်းကဖြစ်တဲ့မဂ္ဂင်ကပွားပြီးတော့မှဥပ္ပဘာကစေပိုင်းဖြစ်တဲ့မဂ္ဂင်ကဘွားရယ်စေပိုင်းမဂ္ဂင်ဘွားပြီးတဲ့အခါကျတော့စေပိုင်းမဂ္ဂင်ဖြစ်တာပြည့်စုံရင်အရိယာမဂ္ဂင်နောက်ဆုံးမဂ္ဂင်ကတော့သူ့လိုလိုဖြစ်တော်တာပါအထူးအမထူးရတော့ပါဘူးဥပ္ပဘာကမဂ္ဂင်ဆိုတာကဘာလို့ဆိုလို့ရှိရင်ဝိပဿနာတရားပဲဝိပဿနာမဂ္ဂင်နေခေါင်းကဘုန်းကြီးနောက်ပိုင်းကြားတာစေနာမဂ္ဂင်ကလည်းဒီလိုဟောမှာပါအဲဉာဏ်နဲ့ကြားတဲ့တဝါ၆ပါးကဖြစ်တဲ့ဖြစ်တဲ့ရုပ်နာတွေကိုရှုတာဝိပဿနာမဂ္ဂင်လေဒီရန်ကြီးရန်ဝိပဿနာမဂ္ဂင်ပြောနေတာပဲအဲဒီဝိပဿနာမဂ္ဂင်ဟာပုဗ္ဗဘာကရှေ့ပိုင်းနဲ့ပုဗ္ဗကရှေ့ပိုင်းကရင့်တန်ပြည့်စုံတဲ့ခါကာလကြတော့နိဗ္ဗာန်မြင်မောက်ပြုပြီးတော့အရိယာမဂ္ဂင်ဖြစ်တယ်နောက်ဆုံးပဲဒါလေးကတစ်ချိန်နဲ့ဖြစ်သွားကြာကြီးမဟုတ်စိတ်ကလေးတစ်ချိန်နဲ့အရိယာမဂ္ဂင်ဖြစ်တာနဲ့ကင်းနေတဲ့ကိလေသာတွေကုန်ပြင်းသွားတာပဲမှန်တာကောင်းတဲ့တရားပဲအဲ့ဒီဝိပဿနာမဂ္ဂင်ပွားခြင်းလို့ရှိရင်ဒါကစပွားရမယ်မူလမဂ္ဂင်ကအပြည့်စုံစေရမယ်ပွားရမယ်မူလမဂ္ဂင်ခြေကမဂ္ဂင်ဆိုတာပါလေဆိုလို့ရှိရင်ရသဗျာအမတိတနာပါရုံမှာကမ္မထာတော့နဲ့ညာနေဟောထားပါတယ်ဥဒ္ဒရာညာဟောထားတယ်ဆိုပါတော့အဲ့ဒီမှာဥဒ္ဒရာညာနဲ့ပါပါတယ်ဥဒ္ဒရာညာကအချင်းချင်းကမ္မထာတရားဟောတော်မူပါမြတ်စွာဘုရားတရားကျမ်းတော်ပြီးအဲဤကုက္ကတော်တပါးဒီသိဉ္ဉာဏ်ရချင်းကပြီးတော့တရားကျင့်သုံးလိုပါတယ်လို့ယောက်သားတော်မြတ်စွာဘုရားကမ္မထာမပေးခင်ဟောမူလမဲ့ခင်ပွားများဖို့ညွှန်ကြားပါတယ်ဒါသမာတရားတွေဥရိယအာရိမေဝဝိသောတေကုသလေသုဓမေသူဥရိယဥရိယယဟံဒါသမာသင်္ကကမ္မထာအချင်းညုတ်ပေးပါအမဒါညေယုတ်တရားကမ္မထာတရားအချင်းချုပ်အာသင်ကမ္မထာတရားဟောကြားတော်မူပါဟု၍သင်္ဃာတောင်းမှန်တဲ့ထိုကြောင့်ကြောင့်ဒေသင်ဤကုသလေသရမေတုကုသိုလ်တရားတော်၌အာရိမေဝအစကိုပင်လင်အစကိုသာလင်ဝိတော်ရေဟိသုတ်ပင်ပါလောဆင်ခြင်စီပါလောကိုယ်တော်တရားထဲမှာအစာပိုင်းရှိတယ်အဲ့ဒီအစာပိုင်းကလေးရှေးဥစွာဆင်းကြအောင်လို့အားထုတ်ပါတဲ့ဝါစာရီကုသလနာဓမ္မနံကုသလနာဓမ္မနံကိုယ်တော်တရားတွေအာရိအစာပိုင်းကကောစပဲပါနည်းကိုယ်တော်တရားတွေအစာပိုင်းဆိုတာဘာလဲမြတ်စွာဘုရားကဖြေမလို့မေးတယ်ကိုယ်တော်တရားတွေအစာပိုင်းဆိုတာဘာလဲလို့မြတ်စွာဘုရားမေးပြီးတော့ဖြေပါတယ်သီလံသာသူဤသုဒ္ဓံဒေဒီသာဥစုကာသူဤသုဒ္ဓံကောင်းစွာဆင်ကြသောသီလံသာသီလသီလကောင်းဝိစုကဖြောင့်မသောဒိဋ္ဌိသာအယူအမြင်သီလကောင်းဥဒ္ဒရဏနမကုသိုလ်တရားတို့ဤအာရိအစဖြစ်ပေသည်အဲကုသိုလ်တရားတွေပွားများမယ်ဆိုရင်အဲ့ဒီကုသိုလ်တရားတွေအစဒီကုသိုလ်ကလည်းတာမန်ကုသိုလ်မဟုတ်ဘူးဝိပဿနာဘာဝနာကုသိုလ်ဒါကိုဆိုလို့ရင်းပါပဲ။ဒါမှလည်းတမာရီကုသိုလ်လည်းပါတော့ပါပါ။အဲတမာရီကုသိုလ်နဲ့သမထကုသိုလ်နဲ့ဝိပဿနာကုသိုလ်ဝိပဿနာကုသိုလ်ကလည်းရင်းပါပဲ
အဲဒီကုသိုလ်တွေပွားရမယ်ဆိုလို့ရှိရင်အစဘုဒ္ဓသင်ရမယ်သင်္ကြန်ပြရအစပါလဲဆိုရင်အယူအမြင်သင်္ကြန်ပြရမယ်ဘာယူမြင်တော့ဆိုတော့ကာမတရာသမာဓိဖြည်းကာကံရဲ့အကျိုးကိုယုံကြည်ပြီးမြင်တာကကာမတရာသမာဓိဖြည်းအဲ့ဒါအစဆုံးပဲကောင်းသောမှုပြုရင်ကုသိုလ်ဖြစ်တယ်ကုသိုလ်ကကောင်းကျိုးပေးတယ်မကောင်းသောမှုရပြုရင်အကုသိုလ်ဖြစ်တယ်အကုသိုလ်ကမကောင်းကျိုးပေးတယ်အဲဒီလိုယုံကြည်ပြီးမြင်ရမယ်ဒါကဗုဒ္ဓသာသနာဝင်ပုဂ္ဂိုလ်တွေကငငယ်တည်းကစပြီးတော့ကြည်ရပြီးမြင်လာပါတယ်စပိုင်းကကောင်းလာပါတယ်အဲကြာလေးဘုသူဒ္ဓများလာလေလေဒီကာမတရာသမားလေးကြီးအားကောင်းနေတယ်ပါပဲအဲခြားသောဘာသာဝင်ပုဂ္ဂိုလ်တွေမှာဒီဥစ္စာကောင်းနေတော့နိုင်ဘူးဘုရားသာသနာဝင်ပုဂ္ဂိုလ်တွေမှာမိဘတွေကငငယ်တွေကသာသမီတွေပေါ့ကုသိုလ်ကံကြောင့်ကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်နေပေါ့သွားနိုင်တယ်ညောပြထားတော့ကလေးသူငယ်ဘွားကလည်းကုသိုလ်အကုသိုလ်တွေဆက်ပြတာနေရပြီကုသိုလ်အကုသိုလ်ရဲ့အကျိုးတွေလည်းပြတာနေရပြီအဲ့ဒီအစားပြီကာမတရားသမားလေးတွေပြည့်စုံလာတာသမဏဘုရားကမိဘတွေကမိဘတွေထံကရလာတဲ့ကုသိုလ်မူတွေတော့ရှုမပစ္စည်းတွေတဲ့သူကဘုရားနဲ့အနာရေးကြည့်တယ်ဒါတွေရကာမတရားသမားတွေကံကံရဲ့အကျိုးကိုယုံကြည်ပြီးမြင်တာကကာမတရားသမားတွေဒီအဲဒါတွေဆိုကြအောင်ကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကာမတရားသမားလေးကြီးကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကကာမတရားသမားလေးကြီးကာမတရားသမားလေးကြီးကံကံရဲ့ကျိုးကိုကံကံရဲ့ကျိုးကိုယုံကြည်သိမြင်တာကယုံကြည်သိမြင်တာကကာမတရားသမားလေးကြီးကာမတရားသမားလေးကြီးဆိုသားမှာကြားတဲ့ပုဂ္ဂိုလ်ရဲ့ကောင်းစွာဆိုကုသိုလ်ကရှိရဲ့အကုသိုလ်ကရှိရဲ့ကုသိုလ်ပြုရင်ကောင်းကျိုးရတယ်အကုသိုလ်ပြုရင်မကောင်းကျိုးရတယ်အဲယုံကြည်ပြီးတော့ပြီးတာဟုတ်ဝိပဿနာဉာဏ်နဲ့ထိုးထွင်းကြည့်ရတာမဟုတ်ပါဘူးအဲဒီယုံကြည်ပြီးတဲ့ကာမတရာသမားလေးကြီးဟာအရင်ကအကြဆုံးပဲအဲဒီသမားလေးကြီးကမဂ္ဂင်7ပါးတဲ့ကသမားလေးကြီးမဂ္ဂင်ပဲအဲသူကအရင်ကအကြဆုံးပဲကုသိုလ်ကောင်းမှုတွေဟူရမြကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်တွေပြုတာပဲအကုသိုလ်တွေကကျင့်ဆောင်ကြတာလဲကံကံအကျိုးယုံကြည်တဲ့ပုဂ္ဂိုလ်တွေကကျင့်ဆောင်တာကျမ်းမာရေးလေ့လာတဲ့ပုဂ္ဂိုလ်တွေကျမ်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်တွေကဒီလိုအစာမျိုးစားရင်ယောဂဖြစ်တတ်တယ်ပြီးတယ်ပြီးလို့ချင်းအဲ့ဒီအစာမျိုးမစားဘူးကျင့်ဆောင်တယ်ကျမ်းမာရေးလိုက်စားတဲ့ပုဂ္ဂိုလ်ကကျင့်ဆောင်တယ်ဒါပြီးမှကျင့်ဆောင်နိုင်တာမပြီးရင်တော့ကျမ်းမာရေးလိုက်စားရင်မယ်လို့မတော်တာစားမိယောဂဖြစ်တာပဲအဲပြီးဖို့အရေးကြီးရဲ့ဒီလိုဆေးကိုစားလို့ရှိရင်ယောဂကင်းတယ်ကျမ်းမာတယ်ဒါလေးနဲ့ပြီးမှမပြီးတဲ့ပုဂ္ဂိုလ်ကယောဂရှိနေမယ်လို့ဘာစားမှမပြီးဘူးဘာသုံးမှမပြီးဘူးအဲပြီးဖို့ရလို့အဲ့ဒါလိုပဲကံကံရဲ့အကျိုးကိုယုံကြည်သိမြင်ဖို့ရအရေးကြီးရဲ့အဲကောင်းကောင်းမှုပြုလို့ရှိရင်ကုသိုလ်ရတယ်ကုသိုလ်ဖြစ်တယ်ကောင်းကျိုးပေးရတယ်မကောင်းကောင်းမှုပြုရင်အကုသိုလ်ဖြစ်တယ်မကောင်းကျိုးပေးရတာလည်းသိမြင်မှုလိုပါတယ်အဲဒါရင်းမှာပဲခန္ဓာကိုယ်ယုံကြည်တဲ့ပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်တွေမပြုဘူးချင်းချောင်းနဲ့ချင်းချောင်းရင်ပြီးလာပြည့်စုံတာပဲခန္ဓာကိုယ်ကိုယုံကြည်တဲ့ပုဂ္ဂိုလ်ကကုသိုလ်မှုတွေပြုရမှာဘုံမလေးဘူးကိုယ်တော်အခုတည်းပြရမှာဘုံမလဲဘာလို့လဲဆိုအခုကာလရောင်းဝယ်လို့တာတွေလို့ပေါ့ဒီကြည်စည်းကိုဝယ်ပြီးရောင်းရင်အများဆုံးရမယ်ထင်လို့ရှိရင်ကိုယ်စီကငွေထုတ်ပေးဖို့ဘုံမလဲဘူးအဲအများဆုံးရလိမ့်မယ်လို့မယုံကြည်ဘူး
ရှင်းလိုက်မယ်ယူကြည့်လို့ရှိရင်တော့ဘယ်ငွေထုတ်ပေးဝင်မလဲမထုတ်မေးဘူးမဝယ်ဝင်အဲ့ဒါခံစားရယူကြည့်ရတယ်ဒီတိုင်းပဲကုသိုလ်ကံနေယူကြည့်ရမယ်အကုသိုလ်ကံနေယူကြည့်ရမယ်ယူကြည့်တဲ့ပုဂ္ဂိုလ်ကမကောင်းမှုအကုသိုလ်တွေကျင့်ဆောင်တယ်ကောင်းမှုကုသိုလ်တွေပြုတယ်အခုအလူအတန်းဒါနကုသိုလ်အလူအတန်းဒါနကုသိုလ်တွေပြုနေကြတာအင်္ဂါယုတ်ယုံကြည်တဲ့ကာမတရာသမားလေးတွေအခြေခံပြီးတော့ပြုနေကြတာပဲ။အာမူလမယ်အခြေခံပြီးပြုနေကြ။အဲဒီကံကံယုတ်ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်တွေကယခုတော့တရားနာတယ်။အဲတရားအထုတ်တယ်။အဲပါပြီးတော့ရေးကြည့်တယ်။တရားအထုတ်တဲ့ပုဂ္ဂိုလ်ကကံကံယုတ်ယုံကြည်မှအဲတရားအထုတ်လို့ရှိရင်ဘယ်လိုအထုတ်ရလဲ။ဟုတ်လား။နာရီရကဝင်နေထွက်လေကိုရှုနေရင်တမာရီရတဲ့ဇာနဲ့ကြနိုင်တဲ့ယုံကြည်မှသာအထုတ်တယ်။ဉာဏ်ကြတဲ့ဓဝါ၆ပါးကပေါ်ရင်ပေါ်ရင်နေရှုမှလို့ရှိရင်ဝိပဿနာဉာဏ်ဖြစ်တယ်။ယုံနာ၅ပါးကိုပန်းချပြီးတော့သိတယ်။အကြောင်းနဲ့အကျိုးပန်းချပြီးတော့သိတယ်။ခန္ဓာမဲ့ဖြစ်ပြနေတာတွေကိုတွေ့နိုင်တယ်။ဖြစ်ပြနေတာတွေ့ပြီးတော့အိဋ္ဌဒုက္ခအနတ္တအသိဉာဏ်နေပိုင်နိုင်သွားဖြစ်တယ်။အဲ့ဒီအသိဉာဏ်နေပြည့်စုံတဲ့အခါကလားယုံနာသင်္ခါရငြိမ်းတဲ့နိဗ္ဗာန်မျက်မှောက်ပြုပြီးတော့အရိယာမဉ္ဇဉ်ပူဇော်နေဖြစ်တယ်။ဒါယုံကြည်ရမှာကာမတရာသမားတွေကမသိဘူးသူကအဲ့ဒီတရားယုံကြည်ရမှာ။အဲ့ဒီတော့ယုံကြည်တဲ့ပုဂ္ဂိုလ်တွေမှာဘာဝနာလုပ်ကိုအားထုတ်နိုင်တာ။ဘုန်းကြီးတို့ကသတိပဋ္ဌာန်ဒေသနာနည်းနဲ့အညီနေတိုင်းကြတဲ့တရား၆ပါးပေါ်တိုင်းပေါ်တိုင်းယုံနာနေရှိရမယ်၊ကိုယ်မူရတဲ့ဒီတိုင်းရှိရမယ်၊စိတ်မူရတဲ့ဒီတိုင်းရှိရမယ်၊ဝေဒနာတွေဒီတိုင်းရှိရမယ်၊သဘောတရားတွေဒီတိုင်းရှိရမယ်တော့ဟောပြောနေကြပါယုံကြည်တဲ့ပုဂ္ဂိုလ်ကြီးအာထုတာပဲ။မြင်ကြည်တဲ့ပုဂ္ဂိုလ်ကြီးအာမထုတ်ဘူး။မြင်ကြည်တဲ့ပုဂ္ဂိုလ်ကြီးကအာမထုတ်ရုံနဲ့မကဘူး။စမ်းကျင်မဲ့တိတောင်ပြောပြောနေသေးတာပဲ။အဲဒီတော့ဓမ္မဒရာသမားလေးကြီးရေးကြည့်ရဲ့ယုံကြည်ဖို့ကကောင်းသောမှုကကောင်းသောအကျိုးကိုပေးတယ်။ကောင်းသောမှုပြုရင်ကုသိုလ်တရားတွေဖြစ်တယ်၊ဒါနကုသိုလ်ဖြစ်တယ်၊သီလကုသိုလ်ဖြစ်တယ်၊ဘာဝနာကုသိုလ်ဖြစ်တယ်၊သမထဘာဝနာကုသိုလ်ဖြစ်တယ်၊ဝိပဿနာဘာဝနာကုသိုလ်ဖြစ်တယ်အရိယာမဲ့ကုသိုလ်ဖြစ်တယ်အဲ့ဒါကိုယုံကြည်မှအဲယုံကြည်တဲ့ပုဂ္ဂိုလ်တွေကကုသိုလ်မှုတွေပြုလုပ်တာလေဒါကြောင့်မို့အစာပိုင်းဖြစ်တဲ့ကာမတရာသမာဓိတိကလည်းစင်ကြယ်စေရမယ်ခန္ဓာကိုယ်ယုံကြည်မှုခိုင်မြဲရမယ်ဒါလေးတစ်ခုအရေးကြီးတယ်နောက်ပြီးတော့ဒုတိယကသီလစသုဝေသောတာသီလလည်းပဲအဲသီလလည်းပဲစင်ကြယ်ရမယ်သီလစင်ကြယ်ဖို့လည်းလိုတယ်ဝိပဿနာသမထဝိပဿနာအားထုတ်ရင်သီလစင်ကြယ်ရသီလမစင်ကြယ်ပဲအားထုတ်လို့ရှိရင်သမာဓိကမဖြစ်နိုင်ဘူးအဲဒါကြောင့်သီလစင်ကြယ်ဒါကတော့လူတွေအတွက်တော့လွယ်ပါတယ်ရာဒုက္ခဏီသီလဆောက်ပြီးလည်းပြီးတာရာများအတွက်ကတော့အဲ့လိုမလွယ်ဘူးယေနာကြောကြရုံနဲ့စင်ကြယ်တာရှိတယ်ယေနာကြောကြရုံနဲ့မစင်ကြယ်ပဲနဲ့ပရိဝမာနာသောက်တည်ပြီးမှစင်ကြယ်တာရှိတယ်ပစ္စည်းတွေပါလေမတရားသဖြင့်ရထားတာတွေမတော်မသင့်တာတွေအဲ့ဒီလိုပစ္စည်းတွေရှိရင်အဲ့ဒီပစ္စည်းတွေကိုစွန့်ပြီးမှအားထုတ်မှဖြစ်တယ်အဲ့ဒီလိုပါရှိပါတယ်ဒါတော့ရဟန်းများပါနဲ့တောင်းလေးဒါကြောင့်ဒီလာလည်းစင်ကြယ်ရမယ်အဲ့ဒါအစာတိုင်းပဲယတောဘောတိဥဒ္ဓိယဒီလင်းစာသူဤတောတံဒိသဥစုကအဲဒီလာရောအတိရလည်းစင်ကြယ်နေပြီဒိဋ္ဌိလည်းယူတယ်ပဲ6မှစင်ကြယ်နေပြီဆိုလို့ရှိရင်သရတံဥဒ္ဓိယသီလေပိဋ္ဌာယသီလနိဒ္ဒာယသီလေသီလနိဒ္ဒာယသီလေပိဋ္ဌာယသတ္တရောတတိဌာနေဘာဝေယသည်စသည်ဖြင့်ဟောထားပါသရထောခာ၌ဥဒ္ဓိယဥဒ္ဓိယသရထောသီလလည်းစင်ကြယ်ကာမတရာတမာဒိဋ္ဌိလည်း6မှနေတော့ခါကာလ၌ေသင်္မိသတ္တရော၄ပါးသောပရိပဒာနှင့်ပရိဒံတရားတို့ကိုအဝိယာတိပွားလေတော်အဲဒီကလည်းသင်္ကြန်နေကာမတရာသမာဓိနဲ့ပြည့်စုံနေပြီဆိုရင်အဲဒီခါကာလမှာပရိဒံ၄ပါးပွားများရမယ်တဲ့ဘာတွေတုန်းဆိုကာနုပသနာပရိပဒံဝေဒနာနုပသနာပရိပဒံစေတနုပသနာပရိပဒံဓမ္မနုပသနာပရိပဒံအဲဒီပရိပဒံ၄ပါးပွားများလို့ရှိရင်ဝိပဿနာမဲ့ခင်နေဖြစ်တာပဲအဲ့ဒါအဲဝိရိယလေးပါပွားများပုံနဲ့ဘုန်းကြီးဆောင်းမုတ်ကလေးကြီးညွတ်ရေးထားပါလေ။ကိုယ်မူရာဖြစ်တိုင်းမှာမှန်းသွားပြရမည်။ကိုယ်မူရာလေးအဲမြတ်စွာဘုရားပရိဒံပါဠိတော်မှာကျေဟောတာ
ေသံတော်အကိစ္စမိတိပါဒနိနေစသည်ဖြင့်သွားရင်သွားတယ်လို့သိရမယ်။ရရင်ရတယ်လို့သိရမယ်။ထိုင်ရင်ထိုင်တယ်လို့သိရမယ်။လဲလျောင်းရင်လဲလျောင်းတယ်လို့သိရမယ်။ကိုယ်ရင်ကိုယ်တယ်လို့သိရမယ်။ဆိုင်ရင်ဆိုင်တယ်လို့သိရမယ်။ဘုံမူရာလေပြူတိုင်းပြူတိုင်းဖြစ်တိုင်းဖြစ်တိုင်းသိရမယ်။လောတာအဲ့ဒါဘုညာတို့ချုပ်ကလေးစီထားပါလေ။ဘုံမူရာဖြစ်တိုင်းမှမှန်စွာသိရမည်။ဒါကြိုင်ဆိုရမယ်ကိုယ်မူရာဖြစ်တိုင်းမှမှန်စွာသိရမည်။ဘုံမူရာဖြစ်တိုင်းမှမှန်စွာသိရမည်။ဘုံမူရာဖြစ်တိုင်းမှမှန်စွာသိရမည်။ဆိုဘုမူရာဖြစ်တိုင်းဖြစ်တိုင်းသိအောင်လို့ရှုမှသိမှာမရှုဘဲနဲ့တော့၎င်းကတော့မသိဘူး၎င်းကတော့ခဏခဏလေးကြားနေကြဆိုဘုရားအကျေမဟုတ်ပါဘူးဟိုတရားအခြေခံလေးနဲ့နားလည်ရုံမြဘုရားဟောပါတယ်ဘုမူရာပြူတိုင်းပြူတိုင်းဖြစ်တိုင်းဖြစ်တိုင်းလိုက်ပြီးတော့ရှုနေမှသိတယ်သွားတယ်ဆိုရင်ကျတော့ကြွားရီကစားပြီးတော့ကျောက်ချတဲ့တောင်ဆင်းရလိုက်ပြီးတော့ရှုနေမှပြီးတယ်။မရှုဘဲနဲ့တော့မသိဘူး။ကျိုးကသွားတာလူတိုင်းလူတိုင်းပြီးနေတာပဲ။ဒီတော့အသိယုံနဲ့ဝိပဿနာပဲဖြစ်မလဲအစားကြီးရင်။မယုံမသိကြောကြတယ်အဲ့ဒါကတော့ဘုရားပြမရရော။ဘုရားကဒီလိုရှုရမယ်လို့ပြောတာတဲ့ဥစ္စာ။ဒါဘုရားဟောတဲ့တရားကိုကြောင်းကြောင်းစမ်းကြည့်မယ်။ဘုရားရောက်တယ်ကွ။ကြည့်ကြည့်ပါလေ။သွားရင်သွားရင်မသိနိုင်ပါတော့။ဓမ္မကရှုနေတဲ့ပုဂ္ဂိုလ်ကမသိဘူး။ပထမမင်းမစီတော်အကြောင်းဆိုတာပထမမျိုးရဲ့ရောက်ခွင့်နာမှာပဲရှိပါလေ။အဲဒီမှာရှိရောဘုန်းကြီးတို့သွားပြီးအားထုတ်။ဓမ္မစာသုခပြီးတော့စာသုခလာလေးတဲလျှောက်ပြီးတော့ခန္ဓာပါပဲ။ဒီမျိုးကစေတနာတော့တော့ကောင်းကြပါလား။ဆုံးနေလည်းရပါတယ်။တပိတ်နဲ့အပြည့်ရတာပဲသူကအင်းနေလည်းရတယ်သူကစားပြေတော့ပြပြည့်စုံတယ်။အဲဒါဆုံးမှသွားတဲ့အခါမှာခြေလမ်းနေအကုန်မှတ်သွားတာကိုသွားရင်သွားရင်မှတ်။အဲဒီလိုမှတ်နေကြတဲ့ကတချို့ခြေလမ်းနေလွတ်သွားတာတွေလည်းရှိသေးတယ်။ဓမ္မကမှတ်သွားတာပဲလွတ်လွတ်သွားတာရှိသေးသလား။ဒါမှဒီအားကမကောင်းသေးတော့အဲတတိအားကမကောင်းသေးတော့မမှတ်မိပဲနဲ့လွတ်သွားတာတွေရှိတာပဲ။အရင်ဘုကိုယ်တည်းဒီလိုရှိမှာလေအဲဒီတော့လွတ်သွားနိုင်တာတွေပဲဒီမင်းတွေကရှုနေတဲ့ပုဂ္ဂိုလ်တော်လွတ်မှာတော့မရှုတဲ့ပုဂ္ဂိုလ်တွေပြီးတယ်ဆိုတာဘာပြောပါလောက်မလဲဘာမှမပြောပါလောက်ဘူးခြေတော်ကြွားတွေကစားပြီးချပြီးတိုင်အောင်ရွေတိုင်းရွေတိုင်းတောင်းတင်းလှုပ်ရှားတဲ့သဘောတွေအပိုင်းပိုင်းနဲ့ပြီးအောင်လို့ရှုရတာနောက်ဆုံးကြဘယ်နဲ့သိလာလဲဆိုတော့သမာဓိနဲ့အားကောင်းလာတဲ့ကကြွရဲဆိုရင်ကြွလာကတစ်မျိုးမှတ်သိတာကတစ်မျိုးတစ်ခုကွဲလာတယ်ပထမအစားဆိုရင်ကြွရဲလမ်းနဲ့ကြားတယ်ယူမရမယ်ဆိုလို့ဓမ္မနေတာကြွလာလဲငါပဲမှတ်သိတာလဲငါပဲလမ်းလာလဲငါပဲမှတ်သိတာလဲငါပဲဘယ်လိုထင်းနေတာသမာဓိနဲ့အားရှိလာတဲ့အခါကျတော့ကြွတိုင်းလမ်းတိုင်းဟာတခြားစီ꿰ကြတာပဲကြွတယ်လာတာကတစ်မျိုးမှတ်သိတာကတစ်မျိုးလမ်းလိုက်တာကတစ်မျိုးမှတ်သိတာကတစ်မျိုးနင်းချတာကတစ်မျိုးမှတ်သိတာတွေဘယ်လို꿰ကြတာအဲကြွတယ်လာတာကဘာလို့ဆိုရင်သာကရာကပြောတာပါပဲဝါယောဓပဲတဲ့တောင်းတင်းလို့ကြတဲ့ဝါယောဓဒီတော့မကပါဘူးဝါယောဓနဲ့တကွအဲဒီခြေောက်သေးကိုယ်ထဲမှာရှိနေတဲ့ရုပ်တည်းအကုန်လုံးပါပဲဝါယောဓကခေါင်းဆောင်ပေါ့လေအဲဒါကိုသက္ကရာဝါယောဓပဲပြောထားပါလေအဲကြွတယ်လာတယ်ဆိုတာဝါယောဓဆိုတာရုပ်ပဲပါဠိလိုပြောထားတော့ပါဠိအမည်နဲ့ပဲဒီလိုပဲပြောရတာပေါ့လေဝါယောဓလေရုပ်တည်းအဲဒါရုပ်တရားပဲမသိတာကတော့နန္တရားတိစရာအာယုန်စီကိုသူကရောက်ရောက်သွားတယ်ပြည်ရအောင်ဒီညွတ်တယ်တော့နန္တရာ
ဲ့တော့ကြွတယ်လို့မှတ်တဲ့အခါကလာမှကြွတာကတခြားမှတ်ပြီးတာကတခြားပြီးတယ်အဲ့ဒါယုံနာနဘာပဲကြပြီးတာပဲကြွတာကဘာတော့ဆိုယုတ်တရားမှတ်ပြီးတာကဘာတော့ဆိုနာတရားအဲကြွတာကယုတ်မှတ်ပြီးတာကနာရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ကကိုယ်တိုင်ပိုင်းခြားပြီးတော့သိပါတယ်ဟုတ်တူပဲလမ်းနေဆိုရင်လမ်းသာကယုတ်မှတ်ပြီးတာကနာခြားတယ်ဆိုရင်ခြားတာကယုတ်မှတ်ပြီးတာကနာသာခြေချင်းခြေလမ်းပြီးတော့နောက်တလမ်းနဲ့ဒီတိုင်းပဲနောက်တလမ်းနဲ့ဒီတိုင်းပဲကိုယ်ရဆန့်နေမှာတခါဒီတိုင်းပဲကိုယ်တာကယုတ်ကိုယ်တာကဘာယုတ်တော့တောင်းနေလောက်ရတဲ့ဝါရရပဲတဲ့မှတ်ပြီးတာကတော့မှတ်ပြီးနေတဲ့ဝိပဿနာညာအဲ့ဒီမှာလည်းယုံနဲ့နာနှစ်ပါးစွာပိုင်းခြားပြီးတော့သိရဲ့အဲနောက်ကြအကြောင်းကျိုးလည်းပိုင်းခြားပြီးပါလေဒါကတော့အခုအချိန်ပြောပြအချိန်ရှိပါဦးအပြည့်ပြည့်ဒီလည်းပိုင်းခြားသေးတယ်နိစ္စရိဝါနာလည်းခဏလည်းပိုင်းခြားပြီးတော့သိပါရဲ့အဲ့ဒီတော့သိရအောင်ကိုမူယာဖြစ်တိုင်းမှမှန်စွာသိရမည်တဲ့ကိုမူယာဖြစ်တိုင်းဖြစ်တိုင်းသိရမယ်ဘယ်မူယာဖြစ်ဖြစ်ပေါ့ရစီမိတ္တာဖွင့်တာလည်းကိုမူယာပဲမြတ်တောင်ခတာလဲကိုမူရပဲအဲ့ဒါလေးပါသိရမှာတန်းနိုင်ရင်အဲ့ဒါပါသိရမှာတချောင်းလေးတွေလှုပ်လိုက်ရွှေ့လိုက်ဒါလဲကိုမူရပဲပါးစားကပြင်လိုက်ဖွင့်လိုက်ပိတ်လိုက်ဒါလဲကိုမူရပဲရှားတွေပါတွေလှုပ်လိုက်ရှားလိုက်ဒါလဲကိုမူရပဲပြည့်လို့ပါပဲကိုမူရတွေကိုယ်တကူလုံးမူရတွေပြည့်လို့အသက်ရှူတိုင်းရှားတိုင်းဘိုက်ကတောင်းတင်းလောက်ရှားပြီးတော့ဖောင်းတက်လာတာလဲကိုမူရပေးကြတယ်ကိုမူရပဲအဲ့ဒီကိုယ်မူရာတွေဖြည်းတိုင်းဖြည်းတိုင်းသိရမယ်တော်ကြတော့တရားလေးနဲ့မှတ်ရအောင်ဒီကတော့စိတ်ကွန်ကတော့မဟုတ်တဲ့ပုဂ္ဂိုလ်တွေကများပါတယ်ဒါပေမဲ့လို့မဟုတ်တဲ့ပုဂ္ဂိုလ်တွေကရှိနေရှိမှာဒါကြောင့်တရားဟောတဲ့အခါကျတော့ရှိမပုံလေးလည်းနားလည်အောင်ပြောပါရစေ။ကောင်းတယ်လားတဲ့ကကောင်းတယ်မပင်ကြပါတဲ့ကပင်တယ်မကောင်းတယ်လားကဘာလို့ဆိုတောင်းနေလှူရှားတဲ့ဝါရရပဲပြင်းကြသွားတာဘာလို့ဆိုရော့ရော့ပြီးကြားသွားတဲ့လှူရှားတဲ့ဝါရရပဲအဲရှုမရာကတော့မသိတဲ့နန္တရားဝါရရုံနဲ့မသိနိုင်ရုံနဲ့နှစ်ပါးအဲဒါကြောင့်ကောင်းတိုင်းပိန်တိုင်းဒီလိုရှုရကောင်းတယ်ပိန်တယ်ကောင်းတယ်ပိန်တယ်ဘောင်းသာကနေဖောင်းဆုံးတယ်သိရတယ်ပိန်သာနေပိန်ဆုံးတယ်သိရတယ်အဲ့တော့အဲ့တော့ကောင်းတဲ့ပြည်နဲ့ရှုမှန်းနဲ့စိတ်ကူးလေးဖြစ်လာလို့ချင်းအဲ့ဒီစိတ်ကူးလေးလည်းပဲစိတ်ကူးလေးစဉ်းစားတဲ့ကြံစည်တဲ့ဟိုစိတ်ထဲမှာထင်မြင်တဲ့အတိုင်းပေါ်တဲ့ဝါဟာရတွေကတော့စိတ်ကူးတယ်လို့ထင်မြင်တဲ့ကစိတ်ကူးတယ်မှစဉ်းစားတဲ့ထင်တဲ့ကစဉ်းစားတယ်မှကြံတယ်ထင်တဲ့ကကြံတယ်မှဟိုရောက်သွားတဲ့ထင်တဲ့ကရောက်တယ်မှဒီကထွက်သွားတဲ့ထင်ထွက်တယ်မှဒါပါဘယ်လိုရှုရှုအဲ့ဒီစိတ်ကလေးဖြစ်သွားတာသိလို့ရပါပဲအဲ့ဒီတော့စိတ်ကလေးဖြစ်တိုင်းဖြစ်ရှုတာကဘာလို့ဆိုတော့စိတ်ဓာနုပသနာတဲ့စိတ်မူရာဖြစ်တိုင်းမှမှန်စွာသိရမည်ဆိုရမယ်စိတ်မူရာစိတ်မူရာဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်စိတ်မူရာစိတ်မူရာဖြစ်တိုင်းမှမှန်စွာသိရမည်မှန်စွာသိရမည်ဆိုစိတ်မူရာဖြစ်တိုင်းမှမှန်စွာသိရမည်စိတ်မူရာကောင်းတယ်ပိဉ္စမနဲ့စိတ်ကူးဖြစ်ရင်ဖြစ်တဲ့ဖြစ်တဲ့မှာစိတ္တနုပသနာအဲ့ဒီရှုမှနေတဲ့ပုဂ္ဂိုလ်မှာကိုယ်လည်းကညောင်းတာပူဇနာခြင်းကြိခဲလာတယ်ရှိတယ်အဲ့ဒါဒုက္ခဝေဒနာတွေပဲဒါကစပြီးတော့ထင်ရှားတာအဲ့ဒီဝေဒနာတွေလည်းဖြစ်တဲ့ဖြစ်တဲ့ရှုဖို့ရပါပဲဝေဒနာ၃မျိုးရှိတယ်ကောင်းတဲ့ခံစားမှုဒုက္ခဝေဒနာခေါ်တယ်မကောင်းတဲ့ခံစားမှုဒုက္ခဝေဒနာခေါ်တယ်အကောင်းဆုံးမဟုတ်ဘဲနဲ့အလယ်လခံစားမှုဥပ္ပဒါဝေဒနာခေါ်တယ်အဲကိုယ်တည်းကအတွေ့ကောင်းရင်ကောင်းတဲ့သဘောထင်ရှားစိတ်တည်းကကောင်းတဲ့အာယုန်နဲ့စိတ်ကူးမိတဲ့အခါကာလစိတ်ချမ်းသာတယ်ဝမ်းသာတယ်အဲဒါကောင်းတဲ့ဒုက္ခဝေဒနာတွေကိုယ်တည်းကညောင်းညာပူပင်နာကျင်ကြိုက်ခဲခံခဲ့တာတွေဒုက္ခဝေဒနာဒုက္ခဝေဒနာတွေစိတ်ထဲမှာစိတ်မချမ်းမသာဖြစ်တာတွေစိတ်ဆင်းရဲတာစိတ်ညစ်တာတွေဒါလည်းဒုက္ခဝေဒနာတွေအဲဒီလို
အကောင်းဆုံးမထင်ရှားပဲနဲ့အလေလခံစားမှုတွေရှိရဲ့အဲ့ဒါဥပိ္ပခဝေဒနာအဲ့ဒီဝေဒနာတွေပြည်တိုင်းပြည်တိုင်းရှိဖို့အကောင်းဆုံးလတ်ပါအကောင်းဆိုတာဒုက္ခဝေဒနာပဲအဆိုးဆိုတာဒုက္ခဝေဒနာပဲအလေလဆိုတာကဥပိ္ပခဝေဒနာပဲကောင်းဆိုလာပါဝေဒနာပေါ်လာသိရမည်အဲဆွေးရမယ်ကောင်းဆိုလာပါကောင်းဆိုလာပါဝေဒနာဝေဒနာပေါ်လာသိရမည်ပေါ်လာသိရမည်ကောင်းဆိုလာပါကောင်းဆိုလာပါဝေဒနာဝေဒနာပေါ်လာသိရမည်ပေါ်လာသိရမည်ဆိုကောင်းဆိုလာပါဝေဒနာပေါ်လာသိရမည်ကောင်းဆိုလာပါဆိုလေလဝေဒနာတွေပေါ်ရပေါ်ရကိုရှုပြီးတော့သိရမည်။ဘာဖြစ်လဲဒါတွေရှုရတယ်ဆိုခေါင်းကညောင်ကဆရာတော်ဥပါရမိန်တော်ဟောသွားတဲ့အတိုင်းပဲဥပါဒါဆွဲဆွဲလာနေမဖြစ်အောင်လည်းကင်းအောင်လည်းရှုနေရတာအိစ္ဆရိပအနာတ္တတွေအမှန်တိုင်းသိအောင်အမှန်တိုင်းသိရင်ဆွဲလန်းကင်းတယ်မှန်တိုင်းမသိရင်မရှုရင်တော့မသိဘူးမသိရင်တော့ဆွဲလန်းနေဝင်နေတာပဲအဲဒီဆွဲလန်းနေကင်းအောင်လည်းရှုနေရတာပါနော်သဘောတရားဉာဏ်နဲ့ကြားရမြသဘောတရားတွေဆိုရှိတယ်အဲ့ဒါတွေလည်းပဲဖြည်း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 ယူရမယ်အဲကြောင့်သဘောတရားထင်ပေါ်ညာပိုင်းခြားသိရမည်ဆိုရမယ်သဘောတရားသဘောတရားထင်ပေါ်ညာထင်ပေါ်ညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသဘောတရားထင်ပေါ်ညာထင်ပေါ်ညာပိုင်းခြားသိရမည်ပိုင်းခြားသိရမည်သဘောတရားသတိဓာန်တရား၄ပါးပဲအဲဒီသတိဓာန်တရား၄ပါးဝိပဿနာကြီးပဲသတိဓာန်တရား၄ပါးပေါ်များတဲ့ရှင်ရသမဗ္ဗံနေလဲပါဝင်တယ်အိဒီပါလဲပါဝင်တယ်အိန္ဒိ၅ပါးလဲပါဝင်တယ်ပလဘူခေါ်တဲ့ခွာ၅ပါးတရားတွေလဲပါဝင်တယ်ဝိသေခွန်၅ပါးတရားလဲထိုက်တရားတွေသာပါဝင်တယ်မဂ္ဂင်၈ပါးတရားလဲပါဝင်တယ်ဒါကြောင့်သတိဓာန်တရားတွေပေါ်များနေလို့ရှိရင်အော်မဂ္ဂင်တရားတွေကသူကဖြစ်နေတာပဲရှုတိုင်းရှုတိုင်းရှုမိအောင်ကြောင့်ညာစိုက်တာကသမဝါယမအမှတ်ရတာကသမတတိမှတ်မိတဲ့အာယုံမှာစုစိုက်တည်ကြည်တာကသမသမာရီမဂ္ဂင်အဲသမာရီမဂ္ဂင်၃ပါးမှတ်မိတဲ့အာယုံကိုအမှန်အတိုင်းတည်တာကသမာရိတ္တိအောင်းနေပင်ရဆိုတောင်းနှင်းလှုပ်ရှားတဲ့ဝါယောအမှန်လေးတွေပြီးပါတယ်နောက်ပိုင်းကျတော့အပြည့်ပြည့်လည်းသိရပဲဖြစ်ပြီးကြောက်သွားလို့အနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားသိတာပဲဒါတော့ကြောက်ရအချင်းကြီးပါဘူးအဲယောဂီပုဂ္ဂိုလ်တွေကကိုယ်တွေ့နိုင်တဲ့ဥစ္စာတွေပါပဲအဲဒီတော့ရှုတိုင်းရှုတိုင်းမှန်တိုင်းသိပြီးတော့နေတာဗမာရိတိပဲမှန်တိုင်းသိအောင်လို့စဉ်းညုပ်ပေးတာသမသင်္ကပ္ပာအဲသမာရိတိသဘာသင်္ကပ္ပာပညာမဲ့ခင်သမဝါယမသတိမာတိသမာသမာရိသာသမာရိမဲ့ခင်အဲ့ဒီမဂ္ဂင်၅ပါး။အောင်းလိုက်လို့ရှိရင်မဂ္ဂင်၅ပါး။ခြူတိုင်းခြူတိုင်းဒီမဂ္ဂင်၅ပါးပွားများနေတာ။အဲ့ဒါပုဗ္ဗဘာကမဂ္ဂင်ပဲ။သမဝါဒသမာကမ္မနာသမာဓိဝဆိုတာကတော့စောစောကအဲဒီကသီလဆောက်တည်ထားတဲ့ကပြည့်စုံလာခဲ့ပြီတဲ့။သူကပြည့်စည်ခြင်းလည်းမရှိပါဘူး။အဲ့ဒါပါထည့်ယူရင်၈ပါးပါပဲ။ခြူတိုင်းခြူတိုင်းမဂ္ဂင်၈ပါးပွားများတယ်။ဒါရှုမှပဲဖြစ်တာမရှုရင်တော့မဂ္ဂင်၈ပါးမရှိဘူး။ပုဗ္ဗဘာကမဂ္ဂင်ဘောဘာဝိပဿနာမဂ္ဂင်ရဲ့ရှုမှဖြစ်တယ်ရှုလို့သမာဓိဉာဏ်ရှင်းလာပြီဆိုတဲ့အခါကာလကြတော့ယုံနံကိုလည်းပိုင်းခြားသိရဲ့အကြောင်းရှုကိုလည်းပိုင်းခြားသိရဲ့အဖြစ်အပျက်ကိုလည်းပဲလက်နဲ့ကိုင်ကြည့်ရတယ်လို့ပြီးတာအနိစ္စဒုက္ခအနတ္တသဘောတွေလည်းပိုင်းပြင်းနေနေပြီအဲဒီတော့သိဉာဏ်နဲ့ရှင်းတန်ပြည့်စုံတဲ့အခါကာလကြတော့အရိယာမဂ္ဂင်ဆိုတာဖြစ်တယ်အရိယာမဂ္ဂင်ဖြစ်တာတခြားဖြစ်တာမဟုတ်ဘူးဒါလို့ရှုသိနေတဲ့စိတ်တွေဟာတစ်ဆင့်တစ်ဆင့်ရင့်ပြီးတော့နိဗ္ဗာန်ကိုပြည့်ဝင်သွားတဲ့အပညာလေးဖြစ်သွားတာပဲ။ရှင်ပိုင်းကဝိပဿနာဉာဏ်နဲ့အစင်းတဲ့အစင်းရင့်ကျင်ပြီးတော့အပညာတွေအထူးတွေဖြစ်ပြတာ။အဲဒီလိုပဲနောက်ပိုင်းကျတော့နောက်ဆုံးပိုင်းကျတော့နိဗ္ဗာန်မျက်မှောက်ပြုသွားတယ်။အဖြစ်ပြတဲ့သိနေရင်တကယ်ရုဏတင်္ခါရဉာဏ်ရောရောက်ပြီးတော့သွား။နိဗ္ဗာန်မျက်မှောက်ပြုသွားနိဗ္ဗာန်နဲ့ပြည့်ဝင်သွားတာတဲ့။အဲဒီရောက်အောင်လို့အထောက်ကြတာ။အဲဒါကို
မူလပုဗ္ဗအရိယာသုံးပါးမဂ္ဂင်များဖြစ်ပေါ်စေတဲ့ဤမဂ္ဂင်ဖြစ်ဝင်နိဗ္ဗာန်တာလို့ဒီဆောင်မုတ်ကလေးစီထားပါတယ်အဲ့ဆောင်မုတ်ကကျင့်လို့ရှိရင်ဘဂဝနိဗ္ဗာန်ကိုယ်တိုင်မျက်မှောက်တွေ့ပြီးတော့သိသွားနိုင်ပါတယ်ဒါကြောင့်ဒီမှာတော့အရုပ်ကူတဲ့ပုဂ္ဂိုလ်တွေကများပါတယ်ဒါရင်လည်းနည်းနည်းတရားနာပြီးတရားနာရုံနဲ့မပြီးသေးပဲနဲ့ဘာဝနာကုသိုလ်လေးလည်းပဲဖြစ်ရအောင်အလူဒါနပြုရမှာဘာဝနာကုသိုလ်လည်းပဲတစ်တက်တန်တန်လေးပါဝင်ပြီးတော့သွားရအောင်နှစ်မိနစ်လောက်တော့တရားရှိကြအောင်လေဟာလားရှိပုံလေးနည်းနည်းထပြောအောင်ကြာစီတိုင်းမှာဆိုလို့ရှိရင်ပြင်ပြစွာပြပန်းလင်ကအဘုစိတ်တော်ထပ်ဝဖို့ပြီထိုင်ပါတဲ့အခုလိုခဏလေးထိုင်လာတော့သိရင်မရှိပါဘူးကုသိုလ်ကာယမဏိဒါယထဲပိုင်းကိုကိုဖြောင်းမှာစွာထားပါတဲ့ဒါကတော့ခဏလေးနဲ့ရေးကြည့်တယ်။ဒါပိုင်းကိုဖြောင်းမှသာထားမယ်။ရောရေးကြီးဆိုလို့ရှိရင်ဖြင့်ဝိရိယအားနည်းနေရောတယ်။အဲတော့ဒါပိုင်းကိုဖြောင်းမှသာထားပြီးရှုမှတ်ရ။မျက်စိနဲ့ကြည့်ဝရမလို့တဲ့အတွက်မျက်စိတော့မှိတ်တာ။ပရိမုဂံတိန်ဥပါတိတော်ဟာကပ္ပဌာန်းအာယုစီသောတတိကိုပို့ပေးထားပါ့။အဲဒါနာရီယာအာနာပါနရှိနေတဲ့ပုဂ္ဂိုလ်စဉ်နာရီယာထားမှာပေါ့။အဲဘုန်းကြီးတို့ကကိုယ်အတွေ့အထိကိုဝါဘိုက်ကနေပြီးရှုခိုင်းပါလေ။ဘောင်းတက်လာလိုက်၊ပင်ကျသွားလိုက်အဲဒါလောကဝါရနဲ့ဖောင်းနေပြီနဲ့ပြောရတာပဲရှုပါများလို့သမာဓိဉာဏ်အားကောင်းလာတဲ့အခါကျတော့တောင်းတင်းသာလှုပ်ရှားတာဆင်းဆင်းနေအဲဒါတွေပိုက်ချပြီးတော့သိတာ။အဲဒါတွေသိအောင်လို့ပဲရှုရတာ။အဲဒါကြောင့်ဘိုက်ဘိုက်ကိုစိတ်နဲ့စိုက်ထားဖောင်းတယ်လာတဲ့ကံဖောင်းတယ်လို့မှပင်ကြသွားတဲ့ကံပင်တယ်လို့မှမစကားရုပ်ဆိုးဝင်ပါဘူးစိတ်ပြီးလေစိတ်ဆိုးလေးနဲ့လိုက်ပြီးမှနေရမှာဖောင်းတာကဖောင်းစတဲ့အံသိရမယ်ပင်စားကပင်စုံနေအံသိရမယ်ဖောင်းတာဆိုရင်လည်းပင်တာပင်တာဆိုရင်လည်းဖောင်းတာလည်းနားနေရမယ်ရှိတာမရှိဘူးအဲဆင်ပြတ်လိုက်ပြီးတော့ဖောင်းတယ်ပင်တယ်ဖောင်းတယ်ပင်တယ်လို့ရှိပါအဲ့တော့ရှုနေရင်စိတ်ကူးတွေဖြစ်လာရင်ခဏပြောတယ်အဲ့စိတ်ကူးရှုပြီးရင်ခေါင်းသာပင်သာပြန်စိတ်ကူးလေးကတော့ရှုလိုက်ရင်မရှိပါဘူးပျောက်သွားပြီးတော့ခေါင်းသာပင်သာဆက်ပြီးရှုသွားရင်ကိုယ်ရဲ့ညောင်းတာပူရနာခြင်းခဲခဲတာဒုက္ခဝရဏထင်ရှားလို့ရှိရင်အဲ့ဒါလေးကိုစိတ်နဲ့စိုက်ပြီးမှတ်ရမယ်ညောင်းရင်ညောင်းတဲ့နေရာလေးစိတ်စိုက်ပြီးတော့ညောင်းနေညောင်းနေခါခဲတဲ့သဘောလေးဒုက္ခဝရဏထင်ရှားတွေ့ရပူရင်လည်းပူတယ်ပူတယ်နားရင်လည်းနားတယ်နားတယ်ပြချတွေ့ရတာပဲအဲ့ဒါကကြာကြီးမှနေဖို့တော့မလိုပါဘူးခု2မိနစ်လောက်တွင်းတော့ကြာကြီးရှိနေဖြစ်ဘူးအဲလင်းငန်းကျက်လောက်3-4ချက်လင်းငန်းကျက်လောက်ဆိုတော့ပါပြီပြင်ဖောင်းတာပြင်တာကြာမှအပန်းကြာရင်လည်းကြာတာမှကြာပြီစိတ်ဥသွားရင်လည်းရောက်တာမှပြင်ဖောင်းတာပြင်တာကြာမှအဲ့ဒါ2မိနစ်2မိနစ်မှပြင်ပိုင်းမှတာ10နာရီ17နာရီရတော့ပြီးတော့ဟာအမြင့်တဲ့မြင့်တွင်အမှတ်ပေါင်း30 40 50နည်းများအသက်ရှင်နည်းများလိုက်ပြီးတော့ရပါတယ်60တောင်လည်းရနိုင်ပါတယ်ဓမ္မတမအတွင်းမှာခုနပြောကြတဲ့မဂ္ဂင်7ပါးတရားတွေပါဝင်တယ်ဒါကြောင့်ရှုမှာတယ်ရှုမှာတယ်မဂ္ဂင်7ပါးတရားတွေပွားစီတာဘာဝေတာဘပွားစီရမယ်ဆိုတော့ညစွာတရားကြီးစကားတော်ရာပွားမှုကိစ္စတွေပြီးနေတာပဲအဲ့တော့ပွားစီလို့ရှိရင်မိမိတို့လိုရှိရတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးကြတာတွေ့နိုင်တယ်။မူလပုဗ္ဗအရိယသုံးပါးမဂ္ဂင်များဖြစ်ပွားစီရင်ဤမဂ္ဂင်ပြည့်ဝနိဗ္ဗာန်တာ။ဒီသံဃာ့ကလေးနဲ့ခုနဲ့နိဗ္ဗာန်ရောက်တည်တဲ့တရားတဲ့ဘုံကရှင်းလင်းပြသပြီးတော့နေပါတဲ့အဲ့ဒီနဲ့ပုဂ္ဂလေးဆိုပြီးတော့ညာလဲဝေပြီးတရားသိညာတွေမူလဘုရားမူလဘုရားအရိယာအရိယာသုံးပါးမဂ္ဂင်များသုံးပါးမဂ္ဂင်များဖြစ်ပွားစေလင်ဖြစ်ပွားစေလင်ဒီမဂ္ဂင်ဒီမဂ္ဂင်ဒီဝင်နိဗ္ဗာန်တာဒီဝင်နိဗ္ဗာန်တာအဲအထူးပြောကြရတဲ့တခုရောရှိတယ်ဌာနကုသိုလ်ပြုတဲ့ခါကလာဝိပဿနာကုသိုလ်လည်းပါခြင်းလို့ရှိရင်အဲလူသားလိုတဲ့စိတ်ကလေးဖြစ်တာကိုရှုလိုက်ရင်ဒါဝိပဿနာဖြစ်တာပါပဲမိမိလူသားနဲ့အာဟုသောအကြောင်းပြုပြီးတော့ဝမ်းမြဝမ်းသာဖြစ်ရင်အဲ့ဒီဝမ်းမြဝမ်းသာတဲ့စိတ်ကလေးကိုရှုလိုက်ရင်လည်းဝိပဿနာဖြစ်တာပါပဲ
စာရဏုဂတိခေါ်တယ်ဟုတ်ဒီမိဒုရမ်းနဲ့ကုသကောင်းတွေအာရုံပြုတာစာရဏုဂတိအဲစာရဏုဂတိဆွေပြေကလူရမ်းတာတွေအာရုံပြုဆင်ញင်လိုက်တဲ့အခါဝါမျက်ဝါသာတယ်ဖြစ်တယ်အဲတရားဟောတဲ့ပုဂ္ဂိုလ်အနုမောဒနာတရားဟောတဲ့အခါကာလတွေမှာဒါရကုသိုလ်အကျိုးတွေဟောတော့မိမိလူရမ်းနဲ့ကုသိုလ်ကောင်းမှုအာရုံပြုပြီးတော့ဝါမျက်ဝါသာတယ်အခုလိုတရားနာနေတဲ့ကံပြစ်တတ်ပါတယ်အဲဒီတော့ဝါမျက်ဝါသာလေးဖြစ်လာခြင်းဝါမျက်တယ်ဝါမျက်တယ်ဝါသာတယ်ဝါသာတယ်ဖြစ်လာခြင်းဝါမျက်ဝါသာလေးကသူ့အခိုက်အတန့်နဲ့ဖြစ်ပြနေတာပဲအားကြောင့်ပိဋိဥပ္ပါရေတဝါပိဋိကိုဖြစ်စေဓာတုပိဋိကိုပိဋိဆိုဝါမျက်တာပဲအဲဝါမျက်မှုကိုဖြစ်စေရမယ်ဘယ်ကုန်ပဲနည်းဖြစ်စေရမလဲဘုရားကုံအာရုံပြုဘုရားကုံအာရုံပြုသံဃာကုံအာရုံပြုမိမိဆောင်နေတဲ့ပိလကုံအာရုံပြုမိမိဆွန်ကျက်ပိကံတရားနဲ့စာကဒါနကုံအာရုံပြုအဲ့တော့ဒီဝိဒါဥပဒ္ဒရာရဲ့ရှိအဲ့ဒါတော့သင်နဲ့ပြောရမှာသက်ရှိတယ်ဒါတော်တော့ပါ့။အဲ့ဒါဒီအာရုံပြုပြီးပီတိဖြစ်ပါစေ။အခုတော့လူတိုင်းပေးတဲ့ခါကာလမှာမိမိလူတိုင်းရဲ့ကုသိုလ်လေးအာရုံပြုပါပီတိဖြစ်တာပေါ့။အဲ့ဒါပီတိဖြစ်ပါစေတဲ့။တန်တော်ပီတိကိုတန်တော်နှစ်ပင်အာရမဝါညာမူပီတိကိုခရတော်ကုန်သွားသည်ဟုဝရတော်ပြတ်သွားသည်ဟုသမထိတ်ဘာသုံးသားရရတာလားတခုတော့ဘာကုနာတိရောက်နိုင်တယ်။အဲဒီဝါမျက်ဝါသာတဲ့သဘောလေးကုံသွားတယ်ပျောက်သွားတယ်လို့ရှုနိုင်လို့ရှိရင်တမင်ကဖြစ်ပြရတာမဟုတ်ပါဘူး။ဝါမျက်ဝတယ်ဝါမျက်တယ်ဆိုမရှိဘူးဆိုတာ။ဝါမျက်သားလေးတစ်ခုပြဝါမျက်သားလေးတစ်ခုပြဝါသာလေးတစ်ခုပြဝါသာလေးတစ်ခုပြအဲဒါလေးပြီးလို့ရှိရင်ကုံသွားတယ်ပျောက်သွားတယ်ပြီးတာပါပဲ။အဲဒီလိုသိခြင်းဖြင့်ပါရမီထူးရှိတဲ့ပုဂ္ဂိုလ်တွေမှာတခဏချင်းအရာတဘုံရောက်နိုင်တာအရာတဘုံမြောက်လို့ရှိရင်လာခံဖြစ်နိုင်တယ်ငါးကြီးဖို့ရောက်လာခံဖြစ်မြောက်လို့ရှိရင်သရဏိဖို့ရောက်သရဏဖြစ်နိုင်တယ်သရဏိဖို့မြောက်လို့ရှိရင်သောတာပတိဖို့ရောက်သောတာပန်ဖြစ်နိုင်တယ်အဲ့ဒီမြောက်သိရင်လည်းသောတာပန်ဖြစ်ခြင်းရဲ့အကြောင်းပါရမီကုသိုလ်ဖြစ်တယ်ဒါကြောင့်ဒါနကုသိုလ်ပြုရမှာဝိပဿနာကုသိုလ်အစစ်မှပါစေခြင်းလို့ရှိရင်အဲ့ဒီထူးခြားတဲ့စိတ်ဝါမြောက်တဲ့စိတ်ဒုက္ခနာကြောင့်ပြီးဝါမြောက်တဲ့စိတ်အဲ့ဒါလေးကိုဝါမြောက်တယ်ဝါမြောက်တယ်ဝါမြောက်တယ်ဒီလိုစိတ်ကလေးနဲ့လိုက်ပြီးရွှေ့ရင်ဝိပဿနာကုသိုလ်တွေဖြစ်ပွားပါတယ်။ခိုင်းမြတ်ဝိသီတရားပင်ရပြီ။ယနေ့ဖို့၌ယနေ့ဖို့၌ကျွန်ုပ်တို့ကျွန်ုပ်တို့ပြုစုပွားများပြုစုပွားများအထောက်အပ်သောအထောက်အပ်သောဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘုရားဝိဇ္ဇာကုသိုလ်ဘုရားဝါယသာကုသိုလ်ဘုရားနာယသာကုသိုလ်ဆရှိတော်ဒီကောင်းမွန်ပေါင်းဤအဖို့ဘာကကိုမိဖတို့အားညဘိဝေပါကုန်ဤသွေမျိုးတို့အားညဘိဝေပါကုန်ဤဒီရ၌ရောက်ရှိနေသောလူပရိသတ်နပရိသတ်ပေါင်းအားညပေးပါဘုန်းကြီးအလုံးစုံသောသတ္တဝါပေါင်းတို့အားညပေးပါဘုန်းကြီးမိဘတို့မှစ၏အလုံးစုံသောသတ္တဝါပေါင်းတို့သည်ညရရ၏ဘုရားသိနေပါဗျာသိနေပါဗျာသာသာကြပါစေသာသာကြပါစေ